ဒီလို1348ခုနှစ်သောတရဏဂံခုနှစ်ရက်ပရမယိတာတွင်ကျင့်ပါပြုလုပ်သောခန္ဓာဉာဏ်ရောက်ဝိပဿနာအဋ္ဌံဆေသခံတရားဘွဲ့တတိယပါအစံနှင့်ပထမနှုတ်မှာဖြင့်ဝိပဿနာအမြတ်တရားတွေမှတ်သားကနိုင်ပြီလေသံဃာအခါကဘာဝနာလုပ်ကိုကျူးသာပွားများအဆုဆေးရှိကြကုန်သောယောဂီပုဂ္ဂိုလ်သူတော်ဆေသူတော်ကောင်းအပေါင်းတို့အားယနေ့နံနဲ့မှရှင်းမြောက်ပြီးတကားလာဟောကြားရမယ်အလုပ်ပိတရားကတော့ရှင်းမဟာဝက်ကတန်ရုပ်ပါဠိတော်သောတာပတ္တိတန်ရုပ်ဝေလူ द्वार ရဝက်တတေယသေသကဝတ္ထသုတ်မှာလာတဲ့ရှင်မှုတရားကိုရှင်ဥစွာဤဘိုင်းကဟောဒီကာလမှာလာလေနောက်ပိုင်းမှာဝိပဿနာတရားလို့အဆုခုရာအလုံးတရားနောက်ပိုင်းမှာဟောပါမယ်ဤဘိုင်းမှာဟောဖို့ဝန်ခံထားတာကရှင်မှုတရားဒါကဘယ်မှာဟောသလဲလို့မေးတယ်ခက်ကြတော့မဟာဝိကသံယုတ်ပါဠိတော်သောတာပတ္တိသံယုတ်ဝေရုဒ္ဓရဝေတတေယသေသကဝတ္ထထသုမှာမြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးကဓမ္မာဓာတာဒေသနာဆိုပြီးဟောထားတာရှိဓမ္မာဓာတာဓမ္မဆိုတာကတရားအာဓာတဆိုတာကကျိုးမှုကျိုးဖို့ဥပမာပြပြီးဟောတဲ့တရားမှုလို့ယနေ့ဟောမယ်တရားကြီးရှင်းပိုင်းကဟောမှာကကျေးမှုတရားတော်မှတ်နောက်ပိုင်းမှာဝိပဿနာရှင်ကြီးလေးကြီးဒီဟူသောအလုပ်ပိတရားနောက်ပိုင်းမှာဆက်ပြီးတော့ဟောပါမယ်။ဘောင်းကြီးကြီးဒီချုပ်ဒီကဒီနိုင်ကစာပြီးတကားလာရောက်ပြီးပေါင်းတော်ကောင်းတို့ပြီ။ဘုရားစွာဘုရားရှင်ကိုတော်မြတ်ကြီးအားဓမ္မဥဓမ္မပရိပါအချက်မြတ်ဖြင့်ပူဇော်ရမယ်အချိန်အခါဖြစ်လေတော့ကြောင့်နာကတရားနာသစ္စကလည်းဉာဏ်ကခန္ဓာလက်ဒီခန္ဓာငါးပါးယုံနှပါးရရဲ့ဖြစ်ချင်းပြချင်းလို့ခေါ်တဲ့အနိစ္စဒုက္ခအနတ္တဒုက္ခသစ္စာတရားတွေကိုနင်းအောင်ဝိပဿနာရှုရင်တရားနာကြပါလို့ဒီဘက်မှာလေးလေးနဲ့နဲ့သတိပေးတယ်လို့မှတ်ကြပါ။အဲဒီချိန်ဒီခါကစသီးတကားလားတရားနာရင်တရားလို့အထုတ်ကြပါဆိုတရားထိုင်ကြဆိုတရားထိုင်ကြတရားဆိုင်ရဲ့အခါကျတော့မထိုင်တတ်တဲ့ပုဂ္ဂိုလ်တဦးတယောက်ပါခဲ့တော့သူပုဂ္ဂိုလ်ငယ်ပြီးတကားလားရှင်ဥစွာရှင်ဘင်းကတရားဆိုင်ကိုပြောပါမယ်။တရားဆိုင်ရဲ့အခါကျတော့မိမိတို့ရဲ့ခန္ဓာကာယဣရိယာပသမြတ်တာလို့ပြောလေ။သင်္မင်းတွေဆိုင်ခြင်းလဲဆိုင်၊သူ့ကိုဆိုင်ခြင်းလဲဆိုင်။ဆိုင်ဝင်လို့ဆိုင်ကြ၊ဆိုင်ကြတယ်လို့ထင်ရပါ။အဲတော့ယောက်ျားဖြစ်ခဲ့လို့ရှင်တင်ဝင်ဝင်ထိုင်ဝင်မှာဖြစ်ခဲ့တော့ကျုံုံတိုင်းပူညာတော့လည်းပဲတရားဆိုင်တဲ့ကမ္မယောက်ျားကလည်းကျုံုံတိုင်းမှာဣရိယာပဒမြတ်တာဒီတစ်ခါလာရှားရှားဆိုင်ရင်ပါတဲ့ပူယောက်ျားဖြစ်သူပါလည်းပဲကျုံုံတိုင်းလည်းရတယ်တင်ဝင်ဝင်ထိုင်လည်းရတယ်ရိုးသမီးပိုင်းမှာလည်းပဲကျုံုံတိုင်းမှာရှိဖို့ပါဘူးတင်ဝင်ဝင်ထိုင်လည်းရပါတယ်ဒါကြောင့်တရားဆိုင်တဲ့ဆိုင်ရှားကမိမိတို့ရဲ့အောက်ပိုင်းခန္ဓာကိုရှိဖို့ထဲဝဲဖွဲ့ဖွဲ့နေဆိုင်ပါလို့ဟောလို့ဘုသောကြောင့်ကျုံလင်းဝေခိုင်ရင်လည်းထိုင်ရကျုံလင်းခိုင်ရင်လည်းထိုင်ရအဲဒီတော့ထိုင်ရလို့ထိုင်ထိုင်တာလို့ထိုင်ကြပါအဲဒီလိုထိုင်ပြီးတခါလာမှလာလင်းမင်းကြီးရဲ့ခန္ဓာကိုယ်မှာအထက်ပိုင်းဖြစ်တဲ့ခန္ဓာကိုယ်ကြီးတော့ဖြောင်းရောက်မှမှထားရရှေ့လည်းမကုန်သေးနဲ့နောက်သူလည်းမလမ်းမပေါ်သေးနဲ့ဘယ်လို့ညာတစ်ဖက်သူလည်းမရင်မရိုင်းမလွဲ့မဆောက်မခွေးမကောက်ပါသေးနဲ့ဖြောင်းရောက်ဝင်ထားရဖြောင်းရောက်ဝင်ထားအဲဒီလိုကြောင်းကြောင်းဆိုင်ဒီကာလနေပြီးတော့ပြင်ရလို့ပြောတော့မိမိတို့မှာဖယ်လက်ညာလက်လက်နှစ်ဖက်ရှိပါတယ်။အဲဒီလိုလက်နှစ်ဖက်ရှိတဲ့အခါကျတော့ဖယ်ဖက်လက်ဝါးလေးကိုဖြန့်လိုက်။ဖြန့်ပြီးတော့တင်မင်းငူပေါ်မှာတော့လည်းကောင်းကျုံလုံးပေါ်မှာတော့လည်းကောင်းလှန်ထားလိုက်တာပေါ့။ညာဖက်လက်ဝါးလက်ဖြန့်ဒီကာလဖယ်ဖက်လက်ဝါးပေါ်မှာလှန်ပြီးတော့ထပ်ထားလိုက်။အဲဒီလိုထပ်ထားပြီးတော့လက်မချင်းအဖျားချင်းဆက်ပြီးတော့ထိထားလိုက်တာပေါ့။ဒါတရားထိုင်ဖို့သင်ပေးတယ်။လည်းမကျင်းပြားချင်းဆက်ထိထားလိုက်။အဲထိပြီးတော့ဘုလိုရဲ့အန္တမရှိတဲ့ဓာတ်၆ပုံရှိတဲ့အဲ့ကသက်ခုဓာတ်လို့ခေါ်တဲ့မျက်လုံးပေါက်မျက်လုံးတကားလေးဘုလိုလိုရှိရင်တဲ့
။တရားမှာသက်ဆိုပြီးအတ္တဝိတ္တံအဘိဓါဒေါမနတာပါပကအကုသလဓမ္မလောလောဤဟုဆိုခြင်းကြောင့်မျက်လုံးပေါက်ကအေရီမလုံးမဲနေမှာဆိုလို့မျက်လုံးလေးမှိတ်ကြအမျက်လုံးမှိတ်ကြ။မျက်လုံးမှိတ်တဲ့အခါမှာလည်းပဲစိတ်အားယူပြီးတော့အတုံခွန်ဆိုင်အတင်းမမှိတ်လိုက်ပါနဲ့။အတင်းမှိတ်တဲ့ပြန်တော့ညည်းရည်ကြီးထွက်လာတတ်တယ်။ဘုရားဝါဝါလေးပေါ်လာတတ်တယ်။ဒါကြောင့်ဘယ်ဆောင်ရယ်ဆိုရှဲပြီးတော့အပြင်ကအလင်းအဆင်းကားဝင်ယူလေးပေါ်လေ။ပြည့်။ပြည့်တယ်မယ်လေအပြင်ကအလင်းရောင်လေးတွေအဆင်းလေးတွေစုံစုံတို့အာယုံလေးတွေမမင်းလေးပါ။အဲ့လိုလေးမိတ်လိုက်။အဲ့ဆောင်ဆက်တာပေါ်နေရင်သိအားဆက်ပြီးတော့မလုပ်ပါဘူး။သိအားဆက်ပြီးအတော့ဆုံးဆိုင်တာမိတ်လိုက်ရင်ရေးရည်ထွက်ပြီးဝင်းဝါဝါပေါ်လာတတ်တယ်။အဲ့လိုအာယုံလေးဒီကဝင်လာမဆိုးလို့ကျေလုံးမိတဲ့အခါမှာမြတ်တော်ရဲ့ပဲသုံးဆဲပြီးတော့အလင်းအစင်ကာဝေယုံလေးမိလိုက်။စိုက်မိပြီးဒီတိုင်းကြီးဆိုင်နေရမှာလား။ဘာလို့ရမှာလဲဆိုတော့လုံးပုံလုံးလေးလေးကြီးလေးပြောပြရစေတော့။နိမိတ်တို့ကံလာကိုမှအောင်းမိတ်နိုင်ဆုံးရှိသောတတိရှိ။အဲ့ဒီတတိကဝေလိုထွက်နေပြီးတော့ကမထာအာယုံဘက်ကိုတတိကလှည့်ပြီးတော့ကတ်ထားတယ်။တတိထားပါလို့ပြောတာပေါ့လေ။စိုက်တတိထားတဲ့အခါမှာတတိထားကိစ္စရဲ့ပြီးတော့မှဒီကောင်းတဲ့လေလေးဝင်လာတဲ့အခါမှာစိတ်ကပေါ်လေဒါလေလေးဝင်လာတဲ့အခါဝင်လေလို့ဟုတ်ဒီကောင်းတဲ့လေလေးဝင်လာတဲ့အခါမှာတူလိုက်စီလိုက်မဖြစ်စေနဲ့မှန်မှန်အသက်ရှိပါမှန်မှန်ရှိပါသူ့ကိုယ်လိုလေလေးဝင်လာတဲ့အခါမှာစိတ်ကပေါ်လေဒါဝင်လေပဲလို့မှတ်ထားလိုက်ပါဘာသာလည်းမလှုပ်ပါနဲ့ကျုပ်ခန်းလည်းမလှုပ်နဲ့အတန်လည်းမဆွနဲ့အိစ္ဆဒုက္ခအနတ္တတွေဖြစ်တဲ့ဒီဘာမှမလှုပ်နဲ့လေလေးဝင်လာရင်ဝင်လေလို့သိလိုက်၎င်းလေးကနေဒီကလာလေးပြန်ပြီးအပြည့်ဆက်သွားတဲ့သမ္မာလေပရိတဝရိယစာရိတ္တောဟောတာထွက်နေတယ်လို့သိလိုက်။ဘာမှမခက်ဘူး။ပရိတဝရိယစာရိတ္တောပြောတဲ့နေ့တိုင်းကလုံးမယ်ဆိုရင်ချင်းဘာမှမပင်မမခက်ခဲခဲနဲ့သိတည်ရင်လို့ခေါ်တဲ့သမာဓိကရတယ်လား။အဲလိုသမာဓိရတော့သောကပရိသီဟောဆိုတော့ကိုယ်ဆင်းရဲစိတ်ဆင်းရဲတယ်မလား။သောကပရိသီဟောဆိုရင်ကိုယ်ဆင်းရဲကြွေးခြင်းမလား။ကိုယ်ဆင်းရဲစိတ်ဆင်းရဲတယ်မလား။အဲဒီတော့နိဗ္ဗာန်ကိုအာရုံပြုမယ်နဲ့မဉ္ဇဉ်ရခြင်းအကြောင်းနဲ့ဖြစ်တယ်။နောက်ဆုံးနိဗ္ဗာန်လည်းရတယ်။သမာဓိကျေးဇူးတွေပါသာသာသာ။ဒါရင်ပရိသတ်ပါ။ဝရိယစိုက်ပါ။ဝရိယစိုက်ဆိုရင်ဒီသတိစိုက်တယ်။ဘုရားစာရပြီးတော့နှကောင်းတဲ့လေးလေးဝင်လာတဲ့အခါမှာစိတ်ကပေါ်လေ။ဝင်လေပဲလို့မှတ်လိုက်။ဒီပြန်ဆက်တော့ဆက်နေတယ်လို့မှတ်လိုက်။အဲဒီလိုဝင်လေ။လေဝင်လဲဝင်လဲဝင်လေပဲလို့သိ။ဒီပြန်ဆက်တဲ့အတိုင်းမှာဆက်နေတယ်လို့သိနေတာဖြစ်ရင်ပရိသတ်ပါ။ကိုယ်လေးရစားပြီးတော့ကောင်းတဲ့နေလေးဝင်လာတဲ့အခါမှာဝင်လေးလေးထွက်လေးလေးထွက်တဲ့အခါမှာထွက်လေးလေးပြီဒါကသတိထားဝရိယစိုင်ဝင်လေးပြီထွက်လေးပြီအလုပ်ကလေးလုပ်နေလိုက်ဟုတ်အဲဒီလိုလုပ်နေတော့စိတ်ကအာရုံတစ်ပါးလိုပြင်းပြန့်ပြီးပြင်းပြန့်ပြန့်နေသွားတဲ့အခါကြီးရှိတယ်ပေါ့ကိုယ်ကြီးထွက်လေးမှာဒီစိတ်ကိုသိအောင်လုပ်နေရင်ကဒီစိတ်ကမသိဘဲနဲ့အိမ်ရောအိုးရောတော်ရောတောင်ရောအလုပ်ကိစ္စတွေပဲလှည့်တွေးစဉ်းစားဟိုးဒီရောက်ရောက်နေတယ်အဲ့လိုရောက်သွားတဲ့အခါမှာသိထားရတဲ့ပုဂ္ဂိုလ်ဟာအတိတရားကရှိပါတယ်။သတိထားတော့ဩစိတ်သေးတာဝင်ခွင့်ကိုသိအောင်မဟုတ်လေတာအခုဒီစိတ်ကဒီမသိတော့ဘူး။အာယုံနောက်ဆိုပြေးလို့ပြီးပြန့်နေပါလား။အဲ့လိုသိတော့တခါပြန်ဆွဲပြီးတော့မှတ်ပါ။သိကြတော့ပဲဘယ်လိုနဲ့တစ်ချက်တည်းရင်းမလဲ။ငါးမိနစ်လောက်ကြာလိုက်တော့ကြာနေမလို့၃မိနစ်လောက်မှလိုက်ဟိုပြန့်နေဒီပြန့်နေဟိုပြေးလာဒီပြေးလာဆိုတော့ငါကအလေးအကျန်တိုင်းသိကြတော့ပြေးသွားနေမှာပဲ။အဲ့တော့သတိထားစိတ်ကအယုံတစ်ပါးပြေးသွားတဲ့အခါမှာပြန်ဆွဲပြီးတော့တတိတိတော့ကျင်းနဲ့ပြန်ဆွဲပြီးတော့ဝင်လေထွက်လေပြီးတော့ခြေတိုင်လို့မှာဒီနေရာမှာဖြင့်ပြေးသွားပြန်နေတဲ့ရိုင်းဆိုင်တော့စိတ်ကိုသမာဓိပြီးတော့ခြေတိုင်လို့မှာရှင်းရမှာပေါ့လေ။ဒါရင်တတိတာပါ။ဝရိယအစိုက်ပြီးတော့နှကောင်းလေးလေးလေးဝင်လာတဲ့အခါမှာဝင်လေလို့ပြေးထွက်တဲ့အခါမှာထွက်လေလို့သိပြီးတော့နေကြ။ဒါရင်သူပြောတာဆံလမ်းမလေးရ။ဆံလမ်းမလေးရတော့အားလုံးဒီထက်မှလုတ်တတ်တဲ့ပုဂ္ဂိုလ်တွေများပါလား။မလုတ်တဲ့ပုဂ္ဂိုလ်တည်ဥတော်ပါရင်ဒီတူတူရောက်ကိုရဲ့ပြီးတော့တတိပေးပြီးပြောတယ်လို့ပဲမှတ်ကြတာပေါ့။အဲဒါလုတ်တာပါလေ။လုတ်တာတော့တတိသာဝရိယဆိုင်ဝင်လောက်လုံးနေကြမှတ်နေကြ။အဲလိုမှတ်နေလို့သမာဓိတည်းရစိတ်သိမ့်နေလာတဲ့အခါကျတော့ခန္ဓာပဲညာဆက်ပြီးတော့လဲတဲ့အခါမှာညာကမြင်တဲ့အလေးစားဖြစ်တဲ့ဒီပေါ်လာကုန်တော့နောက်ပိုင်းမှာသူ့ကိုသူ့ကိုပြောပြရသေးတော့။ဘယ်ဒါဆိုပထမဘုံခန္ဓာလာတာကဘုရားသမားတွေထူတော်မူပြောသူအလုတ်တရားနောက်ပိုင်းပေါ်မယ်ပထမဝန်ခံလာတာကပါလေကျေဘုံတရားကျေဘုံတရားဘုရားသခင်ဘုရားများကြီးပဲမှာဟောတယ်လေသိရောဘုရားသခင်ဘုရားများကြီးကလူနဲ့ဒီမှာတတ်တယ်ဝဝင်းလေးအများတော်ကတရားကြီးအနေဆေးတိုက်ကြည့်ဒီကလာအတိုင်းတိုင်းအပြည့်ဒီအမျိုးမျိုးပြွာရွာပေါ့လေဆဲ့လေပြီးတော့တရားဟောကြွတယ်
ဒေသစာရီလဲလဲပြီးတော့သင်္ဟသံဃာကောင်ဆံရံပြီးတော့ဘုရားရှင်ကိုတော်မြတ်ကြီးတရားဒေသနာတရားပြုတော်အနေစိတ်တိုင်းကြည့်ကြည့်ကြောက်တော်မူခဲ့တယ်တဲ့သာတိတိုင်းလို့ပေါ်သလားတိုင်းလို့ဝိသီတိုင်းလို့မာနတိုင်းလို့ပေါ်လေအဲ့လိုတိုင်းတစ်ဖက်၆တိုင်းရှိတော့တကားလဲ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 ဒီတကားလားကြွားလာခဲ့တယ်ကြွားလာတဲ့အခါကျတော့အခုဆိုရင်ဖြစ်တိုင်းလို့ကြီးလို့ညို့လို့ရွာလို့တိုင်းရွာတွေရောက်ပြီဆိုချလို့ဘာရွာလဲလို့မိတဲ့အခါကျတော့ယောနာမဲကညာတိတရွာညာတိတရွာဒိသကဝတ္ထဆိုတော့ပါဠိလိုဖြစ်တယ်အဲ့ဒီညာတိတရွာလိုရွာသားတွေဆောက်လို့လူတန်းစားတဲ့ကျောင်းကြီးရှိအဲ့ဒီကျောင်းကအုတ်ကျောင်းကြီးပေါ်နေတယ်အုတ်ကျောင်းကြီးညာတိတရွာမှာအုတ်ကျောင်းကြီးရှိတယ်အဲ့ဒီအုတ်ကျောင်းကြီးမှာများစွာပြတယ်ဘုရားမြတ်ကြီးကမြတ်တာရှင်ပြောပြီးတော့ယဟန်သံဃာအပေါင်းနဲ့တရေသုံးပြီးနေတဲ့အချိန်ရောက်ပြီလို့မှတ်ကြတာပေါ့အဲ့လိုတိုင်းတိုင်းမျိုးမျိုးအကြီးကြီးအရွာရွာရောက်တော့ခုညာတိတရွာများစွာပြတယ်ရောက်လာရောက်လာတော့ညာတိတရွာအုတ်ကျောင်းကြီးမှာဆရာတရေသုံးအဲ့ဒီလိုသေတော်ဘုရားရောမိတို့အနန္တကလည်းနောက်တော့ကပါသမေဖြစ်တော့မိတို့အနန္တကသုတောင်းနေရမှာထိုင်ပြီးတော့မြတ်စွာဘုရားကိုမိတို့အနန္တကစောက်ထားမိတို့အနန္တကမြတ်စွာဘုရားကိုစောက်ထားတယ်အဲဒီစောက်ထားတယ်ဆိုတော့ဘုန်းတော်ကြည့်တော်မူတော့မြတ်စွာဘုရားဒီယတိကရောမှာတက္ကတအမည်ရှိသောဥပါဒကလို့ခေါ်တဲ့ဒါရေကကြောက်ဟာကိုယ်ရောသွားပြီဗျာအဓိကရောက်သွားပါပြီပေါ့လေအဲတော့သူတို့ဒီလိုပဲတိုင်းတိုင်းတိုင်းကြည့်ကြည့်အမျိုးမျိုးပြောရောလှဲ့လှဲ့တရားဟောတဲ့အခါမှာအရင်ဆုံးကသိခဲ့တဲ့ညာတိကရောက်မှာငဘိုးကရှိခဲ့တယ်တက္ကတအမေရှိသောဥပါဒကလို့ခေါ်တဲ့ဒါရေကတရားအခုမရှိတော့ဘူးခင်ဗျာဒီပုဂ္ဂိုလ်သေသွားပြီခင်ဗျာကိုယ်တော်သွားပြီကိုယ်တော်သွားတော့ဒီသေသွားတဲ့ပုဂ္ဂိုလ်တက္ကတဟာဘယ်ဘုံဘယ်ဘုံကဘယ်ဆန္ဒများရောက်သွားပါသလဲသူ့ရဲ့လာရတိကဘယ်လိုလဲခင်ဗျာတယ်လို့မောကဘယ်လောက်သွားတယ်ဟောသိတဲ့ပုဂ္ဂိုလ်ဘယ်လောက်တယ်လို့မေးသိပြီးတော့သိဝင်သားကြာကောင်းတယ်လို့ပြောတက္ကတာတက္ကတာမျိုးရှိတဲ့ဓာရကဥပါဒကလို့ခေါ်တယ်ဓာရကတရားကအခုတော့မရှိတော့ဘူးပြသိသွားတယ်သိသွားတဲ့တက္ကတာအခုသူ့ရဲ့လာရကတိကဘယ်လောက်သွားတယ်တယ်လို့မောကတယ်လို့မောမသူဘယ်တုန်းကဘယ်ခဏနဲ့ရောက်သွားပါလဲအရှင်တရားဘုဒ္ဓအနန္တကမေးဒါကတယောက်ပေါ်တယ်သင်္ကမတယောက်ဘုရားသာသာဒီပါမင်းလေအရှင်ဗျာဒီပါမှာငဘိုးကရှိတဲ့ကလိပါကလေးရှိတော့ဒါရကတယောက်လည်းအခုမရှိဘူးပြသူလည်းသိတော့သိသွားတော့သူဘယ်ကုန်းတော့ကဘယ်ခဏနဲ့ရောက်သွားပါလဲဤတော့အနန္တကမေးတတိယကဘာမင်းလေတတိယနုတ္တကလေးရှိတော့ဒါရကတယောက်လည်းမရှိတော့ဘူးဗျာသူလည်းသိသွားပြီဗျာသိသွားတော့သူဘယ်ကုန်းတော့ကဘယ်ခဏနဲ့ရောက်သွားပါလဲသရုထမင်းဗျာသရုဒ္ဓပဋိသဟာပဋိသဟာအနေရှိသောဥပါဒကလို့ခေါ်တဲ့ဒါရကတယောက်လည်းပြင်းပြန်းနေပြီဆရာဖြေသွားပြီခုမရှိတော့ဘူးသူလည်းပဲဘယ်ကုန်းဘယ်ကဘယ်ဆန္ဒနဲ့ရောက်သွားပါကလေးဆရာအဲဒီတော့သရုဒ္ဓကမေးတယ်ဒုက္ခအနေရှိသောဒါရကတယောက်လည်းပြေသွားတယ်ဆရာသူလည်းဘယ်ကုန်းဘယ်ကဘယ်ဆန္ဒရောက်သွားပါလဲတန်ဒုက္ခအနေရှိသောဒါရကတယောက်လည်းသူရောရမယ်ဗျာသူလည်းဘယ်ကုန်းဘယ်ကဘယ်ဌာနနဲ့ရောက်သွားပါကလေးဒီတော့အနန္တကမေးသူ၆ယောက်ရှိသွားဘာသာအမေရှိတော့ဒါကတယောက်နဲ့ပြေးသွားတယ်ဗျာသူလည်းအခုဘယ်ကုန်းဘယ်ကဘယ်ဌာနနဲ့ရောက်သွားပါကလေးခုနှစ်ယောက်၆ယောက်ရောက်ပါသူဘာသာအမေရှိတော့ဒါကတယောက်နဲ့အခုဒိဋ္ဌိတော်ရောက်တော့သူတို့မရှိတော့ပြေးသွားတယ်အဲသူရဲ့လာရကလေးသူမလို့ဘောကဘယ်ကုန်းဘယ်ကဘယ်ဌာနနဲ့ရောက်သွားပါကလေးအခု၆ယောက်ရှိနေထားရတော့လေမင်းတော့ဆရာကြီးဘုရားမြတ်ကြီးကမေးရှိစေတနာလာတဲ့ဘုန်းကြီးတဲ့သိတဲ့ပုဂ္ဂိုလ်ကြီးအခု၈ယောက်ရှိပြီတဲ့မင်းပြောတာ၈ယောက်ရှိတော့အဲ့ဒီ၈ယောက်တလုံးကဘုရားငါကမေးမှတ်လိုက်သမှာကွာသူ၈ယောက်တော့ပုဂ္ဂိုလ်ကသိရတဲ့ပုဂ္ဂိုလ်ကြီးလားအောက်တန်ရောရှင်၅ပါးအောက်တန်တန်ရောရှင်၅ပါးဩရမာဂီယလို့ခေါ်တယ်ပါဠိလိုအောက်တန်တန်ရောရှင်၅ပါးဒိဋ္ဌိဝိသိကိသတိလပရပရမသဒီနေရာမှာသရုပ်ရှိရင်ဖြင့်ပရိက္ခာကဒီနေရာမှာသရုပ်ရှိရင်ဖြင့်အောက်ပိုင်းတန်ရောရှင်၅ပါးကာမရာဂတန်ရောရှင်တို့ပရိက္ခာတန်ရောရှင်တို့ဒိဋ္ဌိတန်ရောရှင်တိလပရပရမသတန်ရောရှင်ဝိသိကိသတန်ရောရှင်ပေါ်တန်ရောရှင်၅ပါးရှိတယ်ဒါကတော့ပရိယသမားကသိတယ်တဲ့တော့ပဲတော့အောက်ပိုင်းတန်ရောရှင်၅ပါးဒိဋ္ဌာယကရှိရပါသလိုပယ်ပန့်နေတဲ့အတွေ့တိုးချက်ပြီးဖြစ်တဲ့ပုဂ္ဂိုလ်ရှင်တော်ကြောင့်ဇမဝဘုံကြောင့်သွားလို့
ကိုယ်ကဒီလိုအနန္တသိတဲ့ပုဂ္ဂိုလ်သိရင်းရင်ပြီးတော့ဘုရားကိုသွားမေးဒီပုဂ္ဂိုလ်ကြီးသိရင်သူတို့ဘယ်ရောက်ပုံလဲလို့မေးတော့ဓမ္မဘုံရောက်သွားပြီကွာသူတို့ကအောက်ပိုင်းကရောသင်္ဃဘောက်ကိုပယ်သနိုင်တဲ့ပုဂ္ဂိုလ်ဖြစ်တော့ကြဓမ္မဘုံရောက်ဓမ္မဘုံမှာပြင်းပြန်လာရှိမရှိတယ်နဲ့ဓမ္မဘုံကနေပြီးတော့ကာမဘုံလို့ပဲလို့မလာတော့ဘူးအဲ့ဒီဓမ္မဘုံမှာပဲသူတို့ဒီပြိဋ္ဌာန်ဆန်တော့ရဟန္တာဖြစ်ရကာမဘုံပြန်မလာတော့ဓမ္မဘုံမှာပဲပြန်လာခြင်းမရှိတော့ဓမ္မဘုံနဲ့ကျေလို့ပြိဋ္ဌာန်သူ့မယ်အနာဂတ်ပုဂ္ဂိုလ်ကြီးဟောခဏခဏအနာဂတ်ဒီပုဂ္ဂိုလ်ကြီးကသုံးချက်မြောက်ပေါ်တခုကြံတော့လေရဟန္တာဖြစ်တော့အဲ့ဒီဓမ္မဒီမှာတော့သူတို့ကရဟန္တာဖြစ်တယ်။လူဘဝမှာသိသွားတာကတော့အနာဂတ်ဖြစ်နေသေးတယ်။သိရခဲ့ရောက်တယ်ဓမ္မဒီရောက်တာ။ဓမ္မဒီမှာပဲကာမဘုံပြန်မလာခဲနဲ့ဓမ္မဘုံမှာပဲလေရဟန္တာဖြစ်ပြီးတော့ပြိဋိဘံဆံရလို့တော့ကွာဒီတော့အနာဂတ်။ကဲသိတဲ့ပုဂ္ဂိုလ်သိလို့ဒီဉာဏ်ပိဋကရွာတယ်ဒီပြင်ကအတိုင်းတိုင်းအကြည့်ကြီးအမျိုးမျိုးအရွာရောက်သိတာဒီအသာထောက်ဒီလိုမှသိတာသူ့ငိုတော့ကအရင်ပထမကြွလာတဲ့ခါကသူ့ရဲ့တရားတွေကအခုမရှိဘူးသိသွားတာကိုသူကမေးသူတော့လည်းလာရင်ငါပြောမယ်ကွာဒီဉာဏ်ကြီးကရွာမှာသိခဲ့ပြီးတဲ့ဓာရကရှိတယ်သိခဲ့ပြီးတဲ့ဓာရကဟာ50တော့ရှိသိခဲ့ပြီးတဲ့ဓာရက50တော့ရှိတယ်အဲ့ဒီ50တော့အောက်ပိုင်းတန်ရောစင်နာဘကိုပယ်သနိုင်တဲ့အတွက်ဓမ္မဘုံရောက်ပြီးတော့ကာမဘုံပြန်မလာသေးနဲ့ဓမ္မဘုံမပြန်သေးနဲ့သူတို့ဒီကြေဟန္တာဖြစ်ပြီးပြိဋိဘံဆံလိမ့်မယ်ဘုရားအနန္တမေးတာကရှိရောက်တဲ့ဆရာအကုန်ဟောဒီလိုမှာတဲ့ငကုကသင်ခဲ့တဲ့ဓာရက50ကျော်ရှိသေးတယ်ကွာအဲ့ဒီ50ကျော်တို့ကအနာဂါမီပဲကွာအဲ့ဒီအနာဂါမီကသူ့တိမ်မီသေတော့ဓမ္မဘုံရောက်တယ်ကွာဓမ္မဘုံမှာပင်လေသာမဘုံပြန်မလာခဲ့တဲ့ဓမ္မဘုံမှာပင်လေဟန္တာဖြစ်ပြီးပြိဋိဘံဆံလိမ့်မယ်ပြီးတော့ရှိသေးတယ်ကွာဒါရက96ရောက်ပြီ။ဆရာကပြောဒီကမှသိတာဒီတော့မှသိကြတာသိတဲ့ကြည့်ကြည့်ရတာဒီက96ရောက်ပြီသွားတဲ့ဓာရီကတော့ကွာတဲ့။သူတို့ဒီကားလို့ဆိုလို့ရှိရင်ကျင်းအောက်ပိုင်းတန်ရုပ်ရှင်3ပါ။တန်ရုပ်ရှင်3ပါကိုပယ်သနိုင်ပြီတော့ဒီနေရာမှာကျင်းလူကြီးမှုဆိုတဲ့လောဘခေါင်းမအောင်အမျက်ဆက်မှုဆိုတဲ့ဒေါသကြီးခေါင်းမအောင်သူတွေမှုဆိုတဲ့မောဟကြီးခေါင်းမအောင်အဲ့တန်ရုပ်ရှင်သုံးတော့ပယ်ဟန်ရဲ့အပြင်နဲ့အဲ့ဒီ96ရောက်တော့တရားတွေကလောဘဒေါသမောဟတွေနဲ့ခေါင်းမအောင်ကျင့်နေတဲ့အတွက်တဂရာကံပုဂ္ဂိုလ်တွေဖြစ်နေတယ်။အဲ့ဒီမှာ96ရောက်တာတဂရာကံပုဂ္ဂိုလ်တွေဖြစ်နေတယ်။ဒီကာမဘုံကိုတစ်ခါလည်းလာတော့မယ်သူရောက်တာမလာတော့။ကာမဘုံဆိုတော့လူ့ဒီလက်တွေဆောက်တာ။ကာမဘုံတစ်ခါလည်းလာတော့မယ်သူရောက်တာမလာတော့။အဲ့ဒီကနေဒီတရားကတော့ဒီအထက်မဲ့ကိုရပြီးတော့နေပါဦးမယ်ပုဂ္ဂိုလ်တွေတဲ့။96ရောက်တယ်။ဒါရရှိသေးတယ်ပေါ့လေဒီဘာမှပဲပြည့်ရဲ့ကြည့်တာလေဆရာကလေအခုရှိတာဥဒ္ဒတိကမှာဓာရကမှာပေါ့လေအနည်းတမီးသိသွားတာ906ရောက်ပေါ့906ရောက်အနည်းတမီးသိသွားတယ်အဲ့ဒီအနည်းတမီးကလည်းသာမန်ပုဂ္ဂိုလ်မဟုတ်ဘူးကွာဒိဋ္ဌိရဲ့ဝိသိကိစ္စရဲ့သီလပရာပရမသရဲ့ဒီတရား၃ပါးကိုသမိသိတာအပြည့်ပယ်သနိုင်တော့ကြောင့်မိစ္ဆာကတိတတိမြဲတဲ့သောတာပန်လေးกว่าအဲ့ဒီပုဂ္ဂိုလ်ကြီးလည်းပဲအပယ်လေးပါးကိုဘယ်တော့မှမလားဘူးမိစ္ဆာကတိလူကြီးလက်ပြီးမှာပဲခွေးသိန်းခွန်းကခွေးသိန်းခွန်းကသူတို့ကတဲ့တယ်ပြီးတော့ဘုံရှင်ဆံပြီးသူတို့အထက်မဲ့ကိုကူးမဲ့ပုဂ္ဂိုလ်ကြီးပဲတိုင်ဘုရားကဟောဒီတော့အနန္တကမိစ္ဆာနည်းနည်းဘုရားကအကုန်လုံးဒီတော့မှသိခဲ့ကြည့်တာက50ကျော်တကားကြီးကအနာဂံလေး96ယောက်ကတကရာဂံလေး906ယောက်ကသောတာပန်လေးအဲ့ဒီပုဂ္ဂိုလ်ကြီးသိရဟာအဘယ်လိုကလာတဲ့ပုဂ္ဂိုလ်တရားမှမရှိဘူးကွာ။ငြင်းလည်းမရောက်ဘူး၊တိရိစ္ဆာန်လည်းမဖြစ်ဘူး၊ကိစ္စလည်းမဖြစ်ဘူး၊အတူတကယ်လည်းမဖြစ်ဘူး။အဘယ်လိုကအကုန်လုံးတရားပါလေ။အရိယာပုဂ္ဂိုလ်ကြီးလို့မှတ်တယ်။အခုပြောတာသူသိသွားတာကပြန်ကြည့်တော့ဒီနေရာမှာဆိုလို့ရှိရင်50ကျော်တို့96ယောက်တို့906ယောက်တော့ပုဂ္ဂိုလ်ကြီးတရားကအကုန်လုံးအစိတ်ကတည်ရည်ကြီးတဲ့ပုဂ္ဂိုလ်ကြီးအကုန်ပြောတယ်။ဒီပုဂ္ဂိုလ်ကြီးဟာအရိယာပုဂ္ဂိုလ်ကြီးဖြစ်တဲ့အတွက်ရေတိသံတိတအတုတေတုတော်အပေလေးပါမလားတော့ပဲလေသုကတိသုကတိမှာတစ်ဆင့်နိဗ္ဗာန်အဖြစ်ကိုရောက်သွားပြီလို့ကြားတာဟောဒါနဲ့သမားတို့တို့တို့လေအဲ့ဒီပုဂ္ဂိုလ်မျိုးတွေသိတဲ့ကျက်တို့သိတယ်လို့ဆိုလို့မရလားလို့ဆိုဒီပုဂ္ဂိုလ်တွေကိုသိနေအောင်ကျူးစားဖို့ရည်ရွယ်ခေါ်ရမှာပါဘာမှမပြည့်ရဒါကသူများသိပြီးတော့သူရဲ့နိဗ္ဗာန်ရောက်တာပြောနေတာကိုသိဖို့လိုသေးတယ်ကိုအပေလုတ်ဖို့ကလုတ်ဖို့အရေးကြီးတယ်ဒါကိုအတွက်ဟောချင်လို့ဒီဘက်ကဟောတယ်အဲ့ဒါဘုရားကပြောတယ်ဝိရောအနန္တာမြေကွာတိတဲ့ပုဂ္ဂိုလ်တွေသိရင်ယူပြီးတော့ငါ့ကိုမင်းလာလာပြီးတော့မင်းလာ
ဘလူဖြစ်သေးကြီးဗျာသူ့ဘယ်ရောက်သွားလဲဗျာဘယ်ကိုရောက်လဲမင်းကသေးတဲ့ပုဂ္ဂိုလ်ကြီးသေးဦးပြီးတော့ငါလာမေးတော့ငါကမင်းမင်းရဲ့ပုဂ္ဂိုလ်ကြီးရဲ့လာရတဲ့ဒီအခြေပေးရတာမောဟကြီးကွာပြီးတော့လည်းငါမတန်ပင်မနဲ့ကွာသူကမသိသက်သမ်းပါလေကွာသူရဲ့ကြီးတဲ့ပုဂ္ဂိုလ်ကြီးကလည်းမငယ်ဘူးရှိလေနောက်လည်းသေတဲ့ပုဂ္ဂိုလ်ကြီးအများကြီးအဲ့ဒီသေးတဲ့တည်းငါလာမေးရှင်မင်းအစီပေးရတယ်ငါတော့မောတရားဟုတ်ကိုအရှင်နေမရဘူးဘုရားတော်အနန္တရစဉ်းစားတာပေါ့ဗျာကျော်လည်းဖြစ်စီလူလည်းဖြစ်စီဒီကြီးသွားကြည့်တော့သိစီပြီးတော့လူဦးရေကရှိကြဒါတည်းကတနည်းရောသုံးလို့ဆိုတာဟာကိုယ်နဲ့ရက်ွက်ချင်းကဦးအနေကျုံပြီးတော့ပေးတာမကြည့်နေနဲ့တိတဲ့ပုဂ္ဂိုလ်ကြီးအများကြီးရှိတာသူတွင်းကတောက်တော့မေးလို့ဆိုရင်ဘုရားတရားမဟောရတော့ဒီပုဂ္ဂိုလ်ကြီးရောက်တဲ့ဘုံဘောကပြောနေရတာနဲ့အချင်းကုန်ပါပဲမောအဲ့တော့ဘုရားကပြောပြီးတော့လည်းသူတဲ့ပုဂ္ဂိုလ်ရဲ့စီရင်ပြီးတော့မင်းငါလာတာမင်းမလူပါနဲ့ကွာအဲ့တော့သူတို့ပုဂ္ဂိုလ်များဟာသူတို့ဟာသူတို့လားရတဲ့သူအပြုကြီးပြနေတဲ့တရားလေးငါဘုရားဟောတာပါလို့ကွာအဲ့ဒါလေးသူတို့တန်ခါမှာရှိရင်သူတို့ဘယ်ကင်းဘဲကွာဘယ်ခန္ဓာရောက်မယ်ဆိုတာမသိခြင်းကအပြုကြီးသူ့တာလေးလေဆိုပြီးတော့ဘုရားကသူ့မမေးအောင်လို့သူတဲ့ပုဂ္ဂိုလ်ကြီးကိုယ်ကိုယ်တိုင်သိရင်ဘယ်ရောက်လဲဆိုတာသိနိုင်အောင်လို့သိရအောင်တရားလေးဘုရားကဟောတာရှိတယ်ဓမ္မသာသာဓမ္မသာသာတရားပထမပြောတဲ့ကလားဓမ္မဆိုတာကတရားအာသာသဆိုတာရှင်းဖို့ရှင်းရင်တော့မှန်ကိုရှင်းဖို့ခေါ်တယ်မှန်ကိုရှင်းဖို့ခေါ်တယ်ခုကတော့မှန်ပေါ့ဗျာအဲ့တော့ဓမ္မကတရားအာသာသကမှန်ရှင်းဖို့ခေါ်တယ်မှန်ပေါ့တရားမှန်လေငါဘုရားဟောမယ်တရားကြည့်တော့မှန်လေလူတိုင်းလူတိုင်းတရားမှန်လေတစ်ခါစီပေါ့ဗျာအဲ့တော့ဒီလိုလေးမှရှိတယ်ကိုယ်လာရသည်ကိုယ်ဘဝဒီမှန်လေးထဲမှာပေါ်လာနေတယ်လူတိုင်းလူတိုင်းမှန်တစ်ချက်စီဆရာကပေးမလို့လေဗျာအဲ့ဒါလေးကိုယ်မှန်လေးကိုကြည့်ပေါ့ကြည့်ပြီးတော့ငါသိရင်ဘာဖြစ်လဲဆိုတာကိုယ့်ကိုမှန်လေးမှာပေါ်နေတယ်တဲကောင်းတဲ့ဆရာလေးလေတဲမှန်လေးတစ်ချက်စီပေးလို့လေအဲ့ဒါကြောင့်မို့လို့ရှင်းဖို့ကိစ္စနာတရားတော့ရှင်းဖို့ဆိုရင်မှန်တရားလေးဆရာကအမှန်တရားလေးဟောတယ်တိုင်းကြောင့်ပါဠိတော်အရာကိုယ်အောင်ဟောပြရစီတော့နောက်ပိုင်းအလုပ်တရားဟောပါမင်းရောက်တဲ့ဟောတဲ့စိတ္တအနန္တာတဲ့ဒီနေရာမှာမသိသေးတဲ့ပုဂ္ဂိုလ်ကြီးသိကြည့်ရင်ငါဘာဖြစ်မယ်ဆိုတာသူတို့ကိုယ်တိုင်သိရအောင်လို့ငါလည်းမေးပြမှာလို့ယဟန္တာတွေလည်းမေးပြမသိအောင်ငါဖះဟောလိုက်တော့ဟောသိတဲ့ပုဂ္ဂိုလ်ကြီးကိုယ့်အကူလာရတဲ့သူမသိခြင်းကသိအောင်ဒီလိုပါကွာကိုယ်သိလို့ရှိရင်အပယ်လေးပါလွတ်ပြီးလို့ရေရဲချင်းနဲ့ပြောနိုင်လာတာတခြားမဟုတ်ဘူးတဲ့အဲ့ဒီကတည်းကဆရာကသုံးမှရှိတယ်ပေါ့ဗျာဖះဖះဘုရားရှင်တော်များကြီးကအရဟံအစဘဂဝါအဆုံးရှိတဲ့ဂုဏ်တော်ကိုးကံပြည့်စုံတယ်။အဲဒီတော့အရဟံကပူဇော်သူ့ကိုခံရမတိုက်တဲ့နတ်စွာဘုရားအရဟံဂုဏ်နဲ့ပြည့်စုံတယ်။ဒါရီကသာတော့ဂုဏ်တော်ကိုးကအကုန်လျှောက်ပြောနေတဲ့အင်ကြပါဘူး။ဒါပေမဲ့နတ်စွာဘုရားရှင်တော်များကြီးကဂုဏ်တော်ကိုးကံပြည့်စုံတဲ့နတ်စွာဘုရားပဲ။ဘုရားပေါ်မှာယုံကြည်ရမယ်။ယုံကြည်ရမယ်။အဲဒီတော့မစုံမလုပ်ကြည့်နေခြင်းနဲ့ပြည့်စုံရမယ်။အဲ့တော့ဘုရားကိုကြည်နေတဲ့ဆက်ကြည့်လို့မကြည်နေတဲ့ဆက်ပြောပြီးသူတို့မလုပ်ရဲ။ငါဆရာပေါ်လိုက်။မစုံမလုပ်ကြည်နေခြင်းပြည့်စုံရခြင်းအကြောင်းလေးပါမှတ်တာ။လေးလို့လည်းပြောမှလေးလို့လည်းမများဘူး။ဒီနေရာမှာဓမ္မသာသဓမ္မပရိယာယဆိုတာလေအမှန်တန်အဆုံးတန်တဲ့တရားလေး။အပေမသွားကြည့်ရင်ဒီလေးလေးနဲ့ပြည့်စုံမှတ်တာကြ။ညစွာဘုရားဒီခုံတော်ကနဲ့ပြည့်စုံတဲ့ညစွာဘုရားပဲ။ဆရာရဲ့ခုံတော်ကိုကြည့်လို့ရုပ်ရှင်ကြည့်ကြလားမတုံမလို့ကြည့်လို့ချင်းနဲ့ပြည့်စုံရမယ်။အားလုံးကိုယ့်ကိုယ်ဒါလေးကဒီလိုကြည့်လို့ချင်းနဲ့ပြည့်စုံမပြည့်စုံဟောကူတော့သိကြမှာပဲ။အဲဒီတော့ဘုရားကမမိတ်မတုံမတုံမလို့ရုပ်ရှင်ချင်းနဲ့ပြည့်စုံကြည့်လို့ချင်းနဲ့ပြည့်စုံခြင်းကတပါ။တရားပေါ်နေတဲ့ဆောဘုရားဟောထားတဲ့တရားတော်ကနိဗ္ဗာန်ရောက်ဆုံးတရားကြီးပဲလို့တရားတော်ဘုံတော်၆ပါးနိုင်တယ်။ဒီမှာမတုံမလို့ကြည့်လို့ချင်းနဲ့ပြည့်စုံခြင်းကလည်းတပါ။နှစ်ပါးရတယ်မှတ်ထားပါသိတော့မခက်ပါဘူးဒါလေး။အဲဒီတော့သံဃာတော်လည်းဟာဂုဏ်တော်ကိုးကားနဲ့ပြည့်စုံတော့အကျိုးရှိတဲ့သံဃာတော်တွေပဲ။သံဃာတော်များအပေါ်၌မတုံ့မလုံကြည်ညိုခြင်းနဲ့ပြည့်စုံခြင်းကလည်းတပါ။သုံးပါရ။တပါးပါလေ။တပါးဒီကားလို့ဆိုလို့ရှိရင်ကြည်ကြည်ဟုတ်သမာဓိကိုဖြစ်စေနိုင်တော့အရိယာတို့ဖြစ်တဲ့အတော့သိလာရင်ပြည့်စုံရမယ်။သိလာလည်းရှိရမှာပေါ့ရ။အဲ့တော့တိလာနဲ့ပြည့်စုံခြင်းကလည်းတပါတိလာနဲ့ပြည့်စုံခြင်းကတပါဆိုတော့ဒီလိုလိုသမာဓိကိုဖြစ်အောင်သမာဓိရတဲ့သိနေရဆိုတာကတိလာရှိမှဖြစ်တိလာမရှိရင်သိမနေဘူးတဲ့တိလာရှိအဲ့ဒါကြောင့်မိမိတို့သာအတူတက်နေတော့ဆောက်တည်တဲ့တိလာလေးမကျိုးမပေါက်အောင်မပြောက်မကျရအောင်သ
ုံးဆုံးကြတာဒီတီလာလေးဒီလိုမှတီလာကတမာရီရဲ့အခြေခံဖြစ်တီလာရှိမှတမာရီရဲ့ရှိတီလာမရှိလို့တီလာကျိုးပေါက်ပြောင်းကြနေတာငါကလည်းမရှိဘူးဆိုတော့အဲ့ဒီပုံမှာပြန်ပြီးအားနဲ့ချက်ဖြစ်ပြီးတော့တမာရီလုပ်တဲ့အခါမှာသိရမနေနိုင်တော့ဘူးညာဒါကြောင့်ဒုတိယပေါင်းသူတော်ကောင်းမင်းတို့တအားလို့တတ်နိုင်တော့ပေါ့ညာသေရကမှာလေးတန်တီလာနဲ့ချက်ပါတီလာခံဆောက်ပြီးမင်းတို့တီလာလေးကြည့်ရင်ကိုယ့်တက်တဲ့သူဖြူဖြူအောင်ကျိုးတာကြတာမှာအဲ့ဒီလိုတအားလို့ငါးပါးပြင်၅ပါးချက်ပါချက်ပါပေါ့ညာအဲ့တော့အာသီဝသမဂ္ဂကျောင်းမှာတော့တိလာတွေပေါ့ခံရောက်တည်ပြီးတော့မိမိတို့ရောက်တည်တဲ့အမှန်ကန်လေးခံထားတဲ့တိလာလေးကိုဖြူဖြူဆက်တင်နေပေါ့မကြိုးရအောင်မပေါက်ရအောင်မပြောက်ရအောင်မကြားရအောင်ရောက်တည်ပြီးဆက်ပြအောင်လုပ်ကြပါအဲ့ဒီအဲ့တော့သမာဓိတည်ဟုတ်တည်ဟုတ်သမာဓိကိုဖြစ်စေနိုင်တဲ့တရားလည်းရှိရမယ်ဒီကဲအင်းသူပြောတဲ့ဒီလေးမျိုးနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ကငါသိရင်အပင်မလားဘူးကွာသူကသူပြောနိုင်ကြတဲ့လို့သူလေးဖះပေါ်နဲ့ကိုတကယ်ကြည့်ရရဲ့လားတရားပေါ်နဲ့တကယ်ယုံကြည်စိတ်ထားရရဲ့လားတန်ဃာတော်အပေါ်နဲ့အခုကြည့်ရလဲအခုမကြည့်ရလဲနဲ့ဖြစ်ပြီးသလားပြန်မေးပါအဲဒီတော့ဘုရားတရားကြီးတန်ဃာတော်ဆောက်တည်တဲ့အရိယာတို့ဖြစ်ခဲ့တဲ့သီလကိုမှရှိသလားရှိပြီဆိုရင်တော့ဘုသူ့ကိုဖြစ်ဖြစ်ပြောခြင်းပြောလိုက်ငါသူရဲ့ဆုံးမတော့ရကွာငါအပယ်မလားဘူးငါတကယ်မကြဘူးတရိသမရှိဘူးဒိဋ္ဌမရှိဘူးအတုရကမဖြစ်ဘူးလို့ယုံကြည်ခြင်းနဲ့စက်တတာကပြောချလိုက်ကြဖះကပါလေခိုးကအိမ်ကလုံးချက်နဲ့ပြေဆုံးနေလို့အဲဒီပုဂ္ဂိုလ်ကလူမိတာတဲ့သူသောတာပါမယ်ဟိကဲဘုရားကြာခိုးကိုပြန်ကြည့်ပါဒီလောက်နဲ့ပတ်တဲ့ဆရာဝန်ကြီးတွေနဲ့ပတ်တဲ့မကြည့်ရရဘူးဆိုရင်တတ်ချင်တတ်လိုက်ကွာရှင်းလို့မယ်ဒီလိုလာရမှာလေတော့တော့ဘုဟုရှင်းလို့လားဆောင်းကပန်းကတိုက်ရုံနဲ့ရှင်းလို့လည်းတော့ဘုဟုဒီခါလောက်ပါအဲ့တော့ဘုရားပေါ်နဲ့ရှင်းလို့မတော့မလို့ရှင်းလို့ရှင်းနဲ့ပြေဆုံးရမယ်တရားတော်ပေါ်နဲ့ရှင်းပြီးမှုရှင်လူဖြစ်ရဲ့ပြေဆုံးရမယ်။အဲဒီကတဏှာတော်ကိုနှိမ့်လဲပဲရှင်လူဖြစ်ရဲ့ပြေဆုံးရမယ်တဲ့။အဲဒီတော့သိကျင်းမှုသမာဓိကိုဖြစ်စေနိုင်တော့အရိယာတို့ဖြစ်တဲ့သီလကိုယ်တန်လာမရှိအောင်သိခါရ။ဒီလေးချက်နဲ့ပြေဆုံးရင်ငါသိသိရင်ပယ်မလာဘူးကွာ။သူဂတိသွားမယ်။သူဂတိကလိမ့်ပါခုမဟုတ်ဘူး။အပယ်မလာဘူးငါသောတာပံမယ်ကွာ။လက်မထောင်ပြီးတော့ပြတ်ပြတ်သားလာရေးသွင်းရင်ပြောချလိုက်။တဲ့။အဲဒီလေးပါကိုယ်တန်လာရှိသလားလို့ပြန်လို့တော့ဆိုကြကြပေါ့မှန်လို့ပြေးတာကြီးရအောင်ဘုရားကတရားမှားပြီးရှင်းလို့တရားကြီးခေါ်တဲ့ဒီလေးချက်ကုသလာမှာရှင်းလို့ရှိဘယ်သူမှမရင်းနေလေကိုယ့်အကုန်မေးမရှင်းသေးဘူးရှင်းအောင်လို့နောက်တော့ဒီမှန်လေးရဲ့မှာအခုအရာတဲ့ကိုကိုကိုအရင်နေတဲ့လူရဲ့လူရဲ့များကြတော့ခင်ကြီးသွားတော့မယ်အဲပွဲလမ်းတစ်ပိန်းလို့သွားကြတော့မယ်အဲတော့မင်းကမင်းကသွားကြတော့မယ်ဆိုရင်ရှင်အဝတ်စားဝတ်ထားတာစပြီးတော့ရှင်းကမှန်လေးစမှန်လေးရဲ့မှာရှင်းပြီးတကလားဒီမှန်လေးမှာကိုယ့်အကုန်ပြေးပြဆင်းပြရှင်းတာမှန်ကြည့်လို့ပြင်ရတယ်အဲ့တော့ကိုယ့်မျက်နှာမှာပါရှိတယ်လေရှိတဲ့အညစ်အကြေးတွေသင်ကြင်အောင်တန်းဆင်းအောင်ပြုတင်ကြတယ်မှန်လဲမှာရှိပြီးတော့ကိုယ့်ရဲ့ပြင်ရပေါ်လာမှန်လဲမှာရှိတဲ့အခါမှာကိုယ့်ရဲ့ဆွေဆက်ဆက်ပေါ်သလိုဒီအရာကြီးတော့မှန်ကြည့်လေးလေးရှိတဲ့ပုံပေါ်ရှိတယ်လို့ပြင်ငါအပယ်မလားဘူးကွာဆိုတော့ချက်ချင်းပေါ်လာသူ့ကိုသွားမယ်ဆိုတော့အဲ့ဒီတရားလေးမျိုးကိုယ့်တဏ္ဍာမှာရှိတဲ့ပုံပေါ်ကအပယ်မလားဘူးဆိုတော့တရားလေးရှိနေရှိနေတယ်အဲ့ဒါကြောင့်လောကမှာမှန်ကြည့်ရင်ဆုံးမှာအပြည့်ရှိတယ်မရှိဘူးဘယ်နေရာပါရှိတယ်ဆိုတော့ငြင်းနေတယ်လို့ပဲတဲ့ဒီလိုသာတော့ရှင်းလို့ရပုဂ္ဂိုလ်ပါရှင်းလို့ရတယ်ရှင်းလို့ရပုဂ္ဂိုလ်ဒီသိဉာဏ်ပဲမလားဘူးလေအဲ့ဒါမသိဘူးလို့ပြေဆုံးအောင်လို့ဒါဟောလို့မဟုတ်ဘူးအလုပ်ကြီးရဟောမယ်ဒါကတတိယဒုစကဝတ္ထဆုံးမှာဒီလောက်ပဲတရားကဟောဒီအင်္ဂါ၄မျိုးနဲ့ရှင်းဆုံးရပုဂ္ဂိုလ်သိဉာဏ်ပဲမလားဘူးသောတာပန်ဒီလောက်ဟောတာမရှင်းဘူးအခုအလုပ်ကြီးရဟောသောတာပန်ဖြစ်သွားပြီဆိုတော့ဒီထဲမှာတော့ဟောထားလိုက်တာဒုက္ခအဖြစ်မျိုးလို့သံဃာမှာတန်ကြီးကတဲ့သောတာပန်ဖြစ်ဖို့ကဘာလို့လဲသောတာပန်ဆိုတာကဒုက္ခရဲ့ဝိသိကိစ္စရဲ့သီလပရပရမသရဲ့တရား၃ပါးသမိုင်းစီတာအဖြစ်ဘယ်လိုထောက်မှာဒုက္ခဝိသိကိစ္စသီလပရပရမသဆိုတဲ့တရား၃ပါးမပေါ်အောင်အမှုတရားပါမပြောင်းအောင်ပယ်နိုင်တတ်နိုင်ဆက်နိုင်တဲ့ပုဂ္ဂိုလ်မှာသောတာပန်လို့မှတ်ထားပါသောတာပန်ဆိုတာဒိဋ္ဌိတတ်မှာသောတာပန်ဖြစ်တယ်။အဲဒီတော့ဒါကြည့်ရင်ကိုယ်ကိုယ်တိုင်ကိုယ်ပိုင်ဉာဏ်ဖြင့်ဒိဋ္ဌိပယ်တတ်ဖို့ရည်ကြီးတယ်လို့မှတ်ကြတယ်တော့။ဒိဋ္ဌိပြုတ်သွားရင်ဝိသိကိစ္စသီလပါရပါရမသတရားတွေအကုန်ပါပါ။ဒါကြည့်အရေးကြီးတဲ့အချက်ကဘာသာဖို့ဘာပဲလို့အရေးကြီးတယ်။ဒိဋ္ဌိအရေးကြီးတယ်။ဒါကြည့်ဒိဋ္ဌိတတ်ဖို့ပေါ့မယ်။ဆိုတော့ဒိဋ္ဌိတတ်ဖို့အလုပ်တရားမဟုတ်ပဲရှေ့ပိုင်းကဒိဋ္ဌိဖြစ်ပုံလေးတွေမပြောမရ။လူတွေပြောလို့ရောက်ပါတော့ဒါလို့ပြောရတယ်အော်သုဒ္ဓတဘုံထဲမှာပြခဏတို့သုတ္တကိုပရိသန်လေးနေအောင်ဥအောင်အောင်သိအောင်ရ
နိုင်ရောက်အောင်တိရစ္ဆာန်ဖြစ်အောင်သိတာဖြစ်အောင်အတူတကယ်ကြီးဖြစ်အောင်လုပ်ရတာဘယ်လိုလဲဒုက္ခရယ်သိကြောက်ကြောက်ရယ်ဒိဋ္ဌိဒိဋ္ဌိဟာပရိသန္တမုံလို့ဆင်းရဲဥစ္စာဆင်းရဲနာမှုဆင်းရဲသိမှုဆင်းရဲအတော်လေးသားမှခေါင်းနဲ့ကိုယ်နဲ့အောင်ရောက်ပြီးတကားလားဒုက္ခနဲ့ဆင်းရဲဝင်နေအောင်လုပ်တာဘယ်လိုလဲကြာကျင်တာသုံးသက်ပုံနဲ့ခန္ဓာမျိုးရပြီးတော့ဆုံးစနပါးဟာညာတဲ့အတွက်တခုတည်းပယ်သရင်အကုန်လုံးပါသွားတယ်ဘုသူ့ဆိုင်ပယ်ကြရလေရှိလို့မှတ်တာအဲဒီတော့ဇောကုသိုလ်ဒုတိယဥစ္စာမှန်တဲ့တက္ကရာဒုတိယဘုမုရှင်ကဥဒိသံလေးတဲ့တက္ကရာကဖွင့်တာဇောကုသိုလ်ဒုတိယ60ပါးနဲ့ဒုတိယဒီဥစ္စာမှန်တဲ့စိတ်ကိုရှိတော့တက္ကရာဒုတိယဘုမုရှင်ကတက္ကရာလေးတဲ့အဥရှိမှသာရင်ဝါခေါင်းဆောင်စိတ်ရောရှိမှသာလေဥဒိသံစိတ်ကိုလေဒါနဲ့ဒုတိယ60ပါးစက်တာဘုရားပါ့လေတက္ကရာဒုတိယစက်မျိုးဒုတိယစက်မျိုးနှစ်ခုပေါင်းမှတက္ကရာလေးကြီးဖြစ်တယ်လို့မှတ်တာပါသောတာယဆိုတာကခန္ဓာငါးပါးကိုခေါ်တယ်လူဘိတ်တွေဆိုပြောခန္ဓာငါးပါးခေါ်တယ်ခန္ဓာငါးပါးဘာတွေတော့ယူတဲ့ခန္ဓာဝိရနဲ့ခန္ဓာသိနဲ့ခန္ဓာဒုက္ခနဲ့ခန္ဓာဝိရနဲ့ခန္ဓာဒါကလုံးတွေကအစရပါအဲဒီခန္ဓာငါးပါးတခြားမှလားစားထဲမှလားအပြင်မှလားမဟုတ်ဘူးသူတရားထိုင်တာနဲ့ခန္ဓာငါးပါးတွေပဲဆံရလားဆရှိသားကြောင့်ဒုလုံးကိုက်တွေစမ်းစပ်ကြည့်လို့ရကောင်းလားဒါရုပ်ပဲဒီထဲမှာကောင်းတာခန္ဓာမကောင်းတာခန္ဓာအလားဆက်ခန္ဓာကဝိရနာပဲအစုမီအတူကြမှတ်သားရတာသိညာပဲသွားကြလာကြကြောကြဆုံးခြင်းသူကြံကမ်းနဲ့သိကြံကမ်းနဲ့စေရနာလေးတွေကသင်္ခါရပဲသိတာလေးတွေကဝိညာဉ်ပဲဒါကြောင့်တရားထိုင်လာနေတာဟာယောက်ျားမိန်းမပုဂ္ဂိုလ်သတ္တဝါလေးလားဆိုတော့မဟုတ်ဘူးယောက်ျားလည်းမဟုတ်မိန်းမလည်းမဟုတ်ပုဂ္ဂိုလ်လည်းမဟုတ်သတ္တဝါလည်းမဟုတ်ခန္ဓာငါးပါးအဲဒီခန္ဓာငါးပါးဟာစက်ကာယတရားဩဒါကြောင့်တန်သောကာယောစက်ကာယောတန်သောရှေ့စားရှိသောကာယောတရားထိုင်လာနေသောခန္ဓာငါးပါးအပေါင်းကြီးစက်ကာယောစက်ကာယပဲဩစက်ကာယဆိုတော့တခြားလားအောင်မိတယ်မိမိတို့ရထားတဲ့ခန္ဓာ၅ပါးကြီးကတက်ကြရပဲမှတ်တာဒါကြောင့်ဒိဋ္ဌိဆိုတာကဘာဖြစ်တာလဲတက်ကြရဒိဋ္ဌိတက်ကြရဒိဋ္ဌိတက်ကြရခန္ဓာ၅ပါးအပေါင်း၌ဒိဋ္ဌိ၅ပဲသူပဲလို့မှတ်ဆွဲခြင်းဒိဋ္ဌိဒိဋ္ဌိပဲဒိဋ္ဌိဆိုတာဒီခန္ဓာ၅ပါးကို၅ပဲกว่าသူပဲกว่าခန္ဓာ၅ပါးကြီး၅ပဲသူပဲလို့မှတ်ခင်ပြီးဆွဲယူနေတာဟာဒိဋ္ဌိကိုမှတ်ပြီးတော့ကဲအားကြသက်သာရည်ဒိဋ္ဌိသက်သာရည်ဒိဋ္ဌိသက်သာရည်ခန္ဓာငါးပါးအပေါင်းနဲ့ဒိဋ္ဌိငါပဲသူပဲလို့မှတ်ချင်ရဲ့တွဲယူခြင်းနဲ့ဒိဋ္ဌိဒိဋ္ဌိပဲဒါဖြစ်ရင်သက်သာရတဲ့ဒိဋ္ဌိအခုတွဲပါပြီသက်သာရကခန္ဓာငါးပါးဒိဋ္ဌိကငါဆိုရဲ့ဒိဋ္ဌိသူ့ပေါင်းလို့သက်သာရဒိဋ္ဌိဒါဖြစ်အပယ်ကိုပို့တာဘယ်သူကပို့သက်သာရကမပို့ဘူးဒိဋ္ဌိကပို့တာသက်သာရခန္ဓာငါးပါးကသူ့အကူနေရဒိဋ္ဌိကအပယ်ပို့တာအဲဒီတော့ခန္ဓာငါးပါးသူ့အကူအလုံးလုံးအလုံးရောက်နေရဲ့အပင်ရောက်ပါဒိဋ္ဌိနဲ့သွားသွားဆွဲတဲ့အတွက်ငါပဲသူပဲလို့သွားသွားဆွဲလိုက်တဲ့အတွက်အပင်ရောက်ကြတာပဲတဲ့သတ္တဝါတွေကဒီတော့ဒီနေ့သက်္ကာယနဲ့ဒိဋ္ဌိနဲ့အခုဆွဲလိုက်တယ်သက်္ကာယကခန္ဓာငါးပါးခန္ဓာငါးပါးကိုငါဆွဲလိုက်တာဒိဋ္ဌိနှစ်ခုပေါင်းသက်္ကာယဒိဋ္ဌိရှင်းသွားတယ်မနေ့ဒီတရားလေးတွေကသတိကစသိတယ်ဆိုပေမဲ့ဟောတယ်ပြောတဲ့ပုဂ္ဂိုလ်မရှိရင်လည်းဘယ်လုံးတော့မသိဘူးဟောတယ်ပြောတဲ့ပုဂ္ဂိုလ်ရှိရတော့လည်းထောင်းနေနေလားမရှိရင်လည်းဘယ်တော့မှလည်းဒီတရားကိုမနာနိုင်အဲ့တော့ဒီလိုပရမတ်ထတရားသုံးရတရားတွေနာနိုင်တယ်နာနိုင်တယ်နာရှိလို့ရဟာလဲဒုက္ခပဲဒီလိုပရမတ်ထတရားသုံးရတရားတွေဟောနိုင်ဟောတတ်တဲ့ပုဂ္ဂိုလ်နဲ့ရှင်လို့ရတယ်ဒုက္ခပဲလူ့ဘဝရဖို့ရတာဒုက္ခလို့ဟောတာလားမှန်တယ်သရသမ္မတိဘဝသုံးရဖို့သရတရားနဲ့ပြည့်စုံတဲ့လူ့စိတ်ကခဲရနေတာအဲ့ဒီထဲမှာပုံခင်းတာပါလေသာရကတက္ကရာခေါ်တယ်ကွာဒါဒိဋ္ဌိခေါ်တယ်ယခုပေါ်နေတာတက္ကရာဒိဋ္ဌိကွာဒီတက္ကရာဒိဋ္ဌိကဒီလိုပဲအပယ်ပို့တယ်လို့ပြက်ပြက်သားလားရှုပ်ရှုပ်လေးလေးဟုံးနေပြောနေတဲ့ပုဂ္ဂိုလ်နဲ့ရှင်မို့ရတယ်ဒုံတပါကျင်းလို့ဟောဒီတာကိုယ်ကမနာနိုင်တဲ့နားရတယ်ဒါပေမဲ့ရှိဟုတ်ဒီတရားကြီးဒုမနာတတ်ပါဘူးဘာမှလည်းမသိပါဘူးဆိုတာအေးနာနေနေနာမရှိဘူးပြအဲ့ဒါနာနေနေနာပါဘူးနာနေနေနာရှိလို့ရတယ်ဒုံတပါအခုပြောကြည့်တာတရားနာဒီတရားလို့အဆုတ်တွေရုပ်ပြီးပေါ့သူတော်ကောင်းလို့ပါခေါ်ရတဲ့ပုဂ္ဂိုလ်တွေလည်းရှိတယ်။ကိုယ်မခေါ်တဲ့ကြားကိုနားနေနဲ့နားလည်းရှိ။အဲဘလို့ဒီနေရာမှာပါရမီကိုပြည့်စုံတယ်။ဒီတော့စိတ်တောင်းနေတဲ့ဘဝပဲဆိုတာမှတ်ကြတာပေါ့။အဲထားရပါတော့။ဒီလိုခဲခဲရင်းရင်းဒါခင်းအောင်ပြောနေတာမဟုတ်ဘူး။ပြောရင်ပြောတဲ့ပုဂ္ဂိုလ်ခဲနေတဲ့တရားကြီး။ဓမ္မလွယ်တဲ့တရားကြီး။အဲဒီတော့အခုတော့ကျင်သက်သာရနဲ့ဒိဋ္ဌိနဲ့ကိုယ်ရတော့။သက်သာရည်ကြီးဖြစ်ပေါ်ခန္ဓာငါးပါးလာဆွဲရတဲ့သက်သာရည်ကြီးဖြစ်တာ။နောက်ပဲသက်သာရည်ကြီးဖြစ်ပေါ်ပေါ့မယ်။ကံရုပ်ခန္ဓာငါးပါးကိုသိကြရဘယ်လိုဆွဲအခုတရားထိုင်နေတုန်းမှာပဲပြုတ်အောင်ဟောတဲ့အခါမှာမပြုတ်သေးတဲ့ပုံပုံကဘယ်လိုဆွဲလဲတရားထိုင်နေတော့အခုပူလာပြီတော့လေလာရင်တုန်းမှာတော့ရှိတော့ပူလာပြီရော
ကိုယ်ကပါတော့ကိုယ်ကလူတရားအဲ့ဒါရုပ်စက်တာရငါကိုယ်ဆိုင်ကလည်းအေးတယ်တော့အခုမရှိမမမပြောင်းမပြင်းနဲ့ခိုင်းရဖြစ်ဆိုင်ပါအဖြစ်ကကာယပဓာရီနဲ့ပုဒ်ပါရောအောက်ကကျန်ကပုဒ်ပါရောခန္ဓာကိုယ်ကကာယပဓာရီဒီလိုရှိတာကဖတ်တာဆိုင်ကတော့အေးတယ်လားရုပ်ဖတ်တာပြည့်စည်ရူပဖတ်တာတော့အေးရဖြစ်ပေါ်တယ်ကျေကြီးကဒုတိယဒုတိယလေးကဒီအေးရနေပြီးတော့ကြာတော့ပူလာတယ်ကိုယ်ကတော့ပူတာကရုပ်ပဲရုပ်ကတက်ခါရတယ်ဒီကခန္ဓာကတက်ခါရတယ်ငါဆိုလိုက်တာဟောသာသွားပြည့်ငါဆိုတာကဒိဋ္ဌိငါကတက်ခါလေးကိုရှင်းနေတာဗျာကဲကိုယ်ရဲ့ပြိကတက်ခါရဆက်ဆက်စုကိုပေါ်လာတယ်အဲ့ဒါကိုရုပ်တဲလို့မသိရဘူးငါပူတယ်လို့ငါသွားဆွဲငါဆွဲတာကဒိဋ္ဌိငါကတက်ခါရဒိဋ္ဌိဆိုင်ဝိရဏပိုင်းနဲ့ပြောမယ်နားရပြင်းနဲ့ကြိုက်တဲ့ဆဲအောက်နဲ့တင်းနဲ့တောက်နဲ့တင်းနဲ့ဒါတို့တော့ဝင်လာတယ်အဲ့ဒါဝိရဏလို့ခေါ်တဲ့တရားကိုမကြဘူးလို့မလာဘူးတဲ့ပုဂ္ဂိုလ်ကဘယ်လိုပြောတော့ဝင်လာတော့မသိတာသိတာမသိတော့ပါဖြစ်တယ်ငါနာလိုက်တာတော့ငါတော့မခံနိုင်တော့ဘူးဒီလိုဖြစ်တာငါနာတာမဟုတ်ဘူးဒုက္ခဝေဒနာပေါ်နေတာဒါကမသိတော့ဒုက္ခဝေဒနာမဟုတ်တော့ငါနာလိုက်တာလို့ငါသွားဆွဲတော့ဒိဋ္ဌိဖြစ်တာပေါ့ဟောဒါသက်သာရဒိဋ္ဌိဖြစ်ကုန်ပြောနေတာလေငါရတယ်နဲ့တိုက်တဲ့ဆက်တဲ့ဆိုတာဒုက္ခဝေဒနာဒုက္ခဝေဒနာကဆက်ဆက်ပြီးတော့သက်သာရငါနာတယ်လို့ငါဆွဲတာကဒိဋ္ဌိယခုဘုံတရားထိုင်နေတော့မှသက်္ကာရိတိကစက်နေတော့ခဲ့သူ့ပဲရမှာသူ့ပဲရမှာအဲ့တော့ပဲတဲ့နေရာမှာလဲတယ်သူ့ပြီးတော့ပဲလာကတည်းလို့ပေါ်လာပြီးတော့ပဲလာကတည်းလို့အဲ့လိုမှရှင်းသူ့ပဲလာကတည်းလို့ပယ်မှုရပယ်လိုက်တာကတည်းလို့သူ့ပဲရှင်းပဲအဲ့ဒီတော့ဘာတပ်ပါဘလို့သူ့ပဲတဲ့အဲ့လိုဒိဋ္ဌိသုံးမျိုးရှိဒိဋ္ဌိနေရာမှာသက်္ကာရိတိအတ္တရိတိလောကရိတိသုံးမျိုးရှိတဲ့နေရာကသက်္ကာရိတိကိုဦးထားပြီးပြောတယ်ဒီသက်္ကာရိတိပွာဖို့ရတာသုံးမျိုးသိกว่าပြည့်လို့กว่าเปรุกว่าอะกว่าตรงนี้สิกว่าပြည့်อยู่တော့กว่าเปรราได้กว่าได้อะกว่าตรงนี้สิเออตรงนี้กว่าน่ะก็เตียงงาโหลสิอ่ะล่ะสิกว่าขอเลยอะกูสังฆาบาเว้ยสิเอปูรายุบเวเอรายุบเวนาราเวรณาเว้ยชังการะและเวรณาเว้ยหมัดถ้าเตญาเว้ยเนี่ยเตียงนี่ก็โหงางาတော့สิยอสังฆาบาจิอ่ะแตกกายอ่ะเว้ยသင်္ခါမဆွဲရဘူးပြောတယ်ခန္ဓာ၅ပါးတက်ကြရပဲလို့အမှန်တိတော့သမာဓိကိုဖြစ်တယ်သမာဓိကိုဖြစ်တော့တက်ကြရတဲ့လောကဓိဋ္ဌိကိုမလာတော့ဘူးအဲတော့အမှန်တိတော့သမာဓိကိုဖြစ်သွားတာဘာဖြစ်လို့ဖြစ်တယ်လဲတရားနာလို့ရှိတာခန္ဓာ၅ပါးမှာအဲလိုရှိတဲ့တော့လောကဓိဋ္ဌိတက်ကြရတဲ့ကိုမကတ်တော့ဘူးပေါ့ဒါသိกว่าလို့ခေါ်တယ်ဒါကတရားနာလို့ရှိတဲ့အသိဉာဏ်လို့မှတ်တာပါဖြည့်ပြီးတော့ကြွားဖို့လိုတယ်ခိုင်းတာဖြစ်ရင်ဒီနေရာမှာကိုယ်ကိုယ်တိုင်သမုဒ္ဒိတာအားဖြင့်ဒီနေရာမှာပယ်တတ်ရအောင်စူးစမ်းကြပါစို့ဒိဋ္ဌိတော့ပြောတယ်တက္ကရာဒိဋ္ဌိကခန္ဓာ၅ပါးကိုငါဆွဲရင်တက္ကရာဒိဋ္ဌိဖြစ်တယ်ငါမဆွဲအောင်ဘယ်လိုလုပ်လဲဒီတက္ကရာဒိဋ္ဌိကိုပြောဘယ်လိုပြောရမလဲအတုတရားငါတို့တော့သိသိกว่าတော့ကြွာသွားပြီပေါ့ဗျာအံပူဓာရဲ့အိဓာရဲ့နာတာဝေဒနာခန္ဓာတာဝေဒနာမထာတင်ညာပြုတင်နာသင်္ခါရသိတာဝိညာဉ်ဟောတရားထိုင်တာလေခန္ဓာ၅ပါးကြီးပဲတရားဟောတော့ငါရယ်နာတော့သိတယ်သူ့တော့ဒိဋ္ဌိကြီးမှာတရားငါလို့ပေါ့ဗျာနာလို့ကြွာအဲ့ဒါတရားငါလို့သိအတုရဲ့ကြွာသိကြွာလို့မှတ်တာသေးတာဖြင့်ဒီသိသွားတော့ဘယ်ရမလဲသူကသိရင်ပြီးတော့ဘယ်တော့မှမပြီးပြို့တော့မတော်လည်းမပြုတ်လို့ခက်သူ့ရင်းတော့မရသေးတာအမှန်ပဲညာဒီလိုကတော့သိပြီဒီလောက်ရနေတာကိုယ်အပေမပါဘူးဆိုလူတိုင်းလို့ပါရောက်ပုံမှာပေါ့မရသေးဘူးမရသေးဘူးဒါတော့တရားနာတဲ့အသိသိกว่าအမှုဘောရညာလို့ဖြစ်ပြပြည်ရတဲ့ညာအဝိဇ္ဇာကိုညာနဲ့ပြောရအမှုဘောရညာဆိုတာဆရာသမားဟောတယ်ပြောတယ်တရားလေးကိုမှတ်ပြီးတော့ပေါ်လာတဲ့ခန္ဓာကိုဒါခန္ဓာပဲလို့သိတဲ့အတိအဲ့ဒါအနုဘောဓာဉာဏ်ကိုသိတာ။ဆရာသမားရဲ့ဉာဏ်ကိုယူပြီးတော့သိတဲ့အတိဒါကအနုဘောဓာဉာဏ်နဲ့သိတဲ့အတိဖြစ်တော့ကြောင့်သိ့กว่าတရားနာတဲ့အတိရဲ့กว่าလား။ကြိုက်တာဖြင့်အချိန်များလို့ပြုတ်กว่าပြောလို့ရ။ပြုတ်กว่าပြောတယ်။ပြုတ်ပြီးတော့သိတဲ့အတိဖြင့်တရားလို့ကျေနပ်ပရိညာလို့ပြုတ်ရပါလို့။ဒီသောတာရဒိဋ္ဌိပြုတ်အောင်ဘယ်လိုပြုတ်မလဲ။ဒါလေးကြီးကြီးအဲ့ဒါအချက်အမှတ်။အလုံးသမားတွေဒါကိုသိပ်ပါ။သုံးလာတော့သိกว่าတရားနာလို့ခန္ဓာ၅ပါးပဲဒါရုပ်နာ၅ပါးပဲပြောလို့သိပြီသူတော့ဒုက္ခလေးတွေမရှိဘူးအမှန်တကယ်တော့တမာလေးကြီးဖြစ်သွားတော့ဒါသိกว่าကိုသိกว่าပြောမလို့ဒီကျင့်လို့กว่าတော့နေရာမှာဒုက္ခသိတယ်ဆိုတာဘယ်လိုလဲဆရာသက်္ကာလေးကြီးဖြစ်အောင်ဘယ်လိုဖြစ်ရမလဲဘယ်လိုသိရမလဲဘယ်လိုသိရမလဲလို့ယဟန်တပါးကမေးတာအဲ့ဒါကသာလာရဏဝေသသံယုတ်ပါလို့တော့သာလာရဏသံယုတ်သက်္ကာယဒုက္ခပဟာဏသုံးတဲ့ရှိသရာဓိပါဠိကိုဟောတဲ့သို့တော့သိစုတ်သွားမှာပေါ့။သာလယရဏဝက်ကသံယုတ်ပါဠိတော့သာလယရဏသံယုတ်စေတ္တာယဒိဋ္ဌိပဟာလသုတ်တော်မှာယဟန်တော်ကဆရာကိုလေးတခံလို့ခေါ်ပါမယ်။ဒါလတော့ပထမပတ်တော့စေတ္တာယဒိဋ္ဌိပဟိယတိ
ယဟန်ကမေးတယ်ယဟန်ကမေးတယ်သောတာရှိကျို့ဘယ်လိုလုပ်ရမလဲဒါခဏတို့သူ့အချက်ကလေးအပွက်ကလေးပွက်ရင်းလို့မှတ်တာယဟန်ကလည်းမေးတယ်ပထမဘုရားကြီးဇာနာတော့ပထမပတ်တော်သောတာရှိဘယ်လိုဒီကပါလိဝိမားလိုဘယ်လိုမှတ်ရမလဲအဲ့ဒါလေသောတာရဒုတိယကျို့ဘယ်လိုသူ့မှာတက်တာရှိကျို့တယ်လေဘယ်လိုမျိုးသောတက်တာရှိကပေါ်ရင်သိရပါတယ်ဟုတ်ပါရဲ့ယဟန်မေးတာကခဏတို့စိတ်တို့အတွက်အဖွဲ့ချတော့ယဟန်ကမေးတယ်ဘုရားကိုရှင်းပြရတဲ့တဲ့ကရာဒုတိကိုတဲ့ကရုကိုသိတယ်ဆိုတာဘယ်လိုသိမှတုတ်တယ်ဘယ်လိုလူအောင်သူ့မှာတဲ့ကရုကိုသိတယ်လေလို့မေးတော့ဘုရားကဒီမှာဝေဒနာနဲ့ပြောရင်ဝေဒနာအနုစတော့ဇာနာတော့ပတ်တာတော့တဲ့ကရုကိုသိရသည်ထုံနေလို့တဲ့ဘောနဲ့ပြောရရင်ဝေဒနာနဲ့ပြောမှာဖြစ်ဝေဒနာအနိစ္စတော့ဒါနတော့ပတ္တတော့စိတ်ဓာတ်လေးကိုလုံးပြီးခရဟောယဟန်ခန္ဓာ၅ပါးထဲမှာဝေဒနာဆိုတာရှိတယ်ကောင်းတာခံစားမကောင်းတာခံစားအလတ်ဆက်ခံစားမှုဝေဒနာဒီနေရာမှာဆိုအနိဘဝနာလက္ခဏာရှိတယ်ခံစားခြင်းလက္ခဏာရှိတော့ဝေဒနာဆိုတာရှိတယ်ကွာအဲ့ဒီဝေဒနာအနိစ္စတော့အဲ့ဒါအနိစ္စဝေဒနာအနိစ္စတော့ဝေဒနာဝေဒနာကိုအနိစ္စတော့အနိစ္စဝိဝါမနည်းတော့ဝေဒနာဝင်လေဒါနတော့သိရမယ်သတ်တာတော့ရေအောင်ကြည့်ရမယ်အဲတော့ဝေဒနာကိုအနိစ္စလို့သိတော့အနိစ္စလို့ရေအောင်ကြည့်နိုင်တဲ့ပုဂ္ဂိုလ်ကတဲ့ကလေးကိုစေတယ်ကွာစက်စက်ကလေးကိုစေပုံပြောမယ်အကျင့်လေးလည်းကွာပုံလေးပေါ့လေသူတရားခိုင်ပြီးတော့လာလို့ကြအဲတော့ကျန်လိုက်ကြည့်လာလို့ကြတော့ခင်ဗျားတို့ကအခုပထမဆိုင်လာကြတာဆိုင်ကြီးကောင်းတယ်ပေါ့ဗျာကိုဥရိယပုဂ္ဂိုလ်ကြီးယူပြီးတော့ဆိုင်လိုက်တော့ဆိုင်ဆိုင်ချင်းမနာဘူးမကြည့်ဘူးမကြိုက်ဘူးပေါ့ဒုက္ခဝေဒနာလေးပေါ့ဆိုင်ကြီးကောင်းတဲ့ဝေဒနာလေးသာဟဲမှာမပြောပါဘူးခန္ဓာမှာစပြောပြရစီတော့ခန္ဓာဉာဏ်ရောက်သိပါလားကိုခန္ဓာဉာဏ်ရောက်ဟောတယ်တရားထိုင်ပြီးတော့ထိုင်ရတာထိုင်ရုံနဲ့မှမနာတော့ဆန်းလာတယ်အဲ့ဒါဒုက္ခဝေဒနာပေါ်တဲ့အသိဉာဏ်လေဒုက္ခဝေဒနာဖြည့်ဖြည့်ဒုက္ခဝိပရိနာမလက္ခဏာဒုက္ခနဲ့ရဒုက္ခဝေဒနာဖြည့်ရုံနဲ့မပြတ်ခင်အကြောင်းရင်းဆိုတော့ဆန်းလာတယ်လို့ပါပဲဝိပရိနာမလက္ခဏာဒုက္ခထောက်ကြရင်တော့ဒုက္ခပဲဆိုတာမှတ်တာတိုက်တာကြည့်ဆန်းလာတဲ့သဘောလေးကြည့်အသိဉာဏ်မျိုးအပြောင်းအလဲမျိုးမမြင်ဘယ်လိုမှမလဲတဲ့ဘယ်လိုဖောက်ကြလဲဆိုတော့ဆန်းလာတဲ့ခိုင်းကောင်းတဲ့သဘောကြီးကတော့လူကြတော့ကျင်လာသလိုလိုနာလာသလိုလိုကြိုက်လာသလိုလိုခဲလာသလိုဖြစ်ပြီးနေပြီးဝေဒနာသဘောပြောင်းတယ်အဲဒါကိုလိုက်ရမှာဆရာအထုတ်တာခွကျက်ဖြစ်တဲ့နဲ့ရမ်းရှိမှန်းရှိလုံးလို့မရဘူးအရင်ပေါ်လို့မရဘူးခေတ်ကခိုင်းကောင်းတဲ့သဘောကြီးကအစင်အပင်လားမပြောင်းဘူးလားမပြတ်ဘူးလားဘယ်ဆိုင်လဲဘယ်ဆိုင်လဲတော့ပထမသဘောကြီးပြောင်းနေနေနာလာလိုက်လာစားလာလာလိုက်အကျံစားဖြစ်လာလိုက်တစ်ခါတစ်ခါပြောင်းရအောင်မလားလှည့်ရအောင်မလားလှည့်ပြအောင်လှည့်ရအစ်တော်ဖြစ်လာတာသိလို့ဆက်ခြံရတော့မလုပ်ဘူးလေနည်းနည်းပြင်လာတာလည်းသာတယ်လှုပ်တော့မလို့ရွာတော့မလို့ဖြစ်တာဟိုနည်းနည်းလာတာနည်းနည်းတော့ပဲမလဲကောင်းတဲ့သဘောခြံရတဲ့သဘောပဲမလဲရှင်နဲ့မလာနဲ့မမြင်လို့သူကသူ့သဘောလေးချိန်ဝင်သဘောလေးဖောက်ပြန်လာတာဗျာဖောက်ပြန်လာတာဘယ်လိုဖောက်လဲရှင်းသဘောရောသဘောမတူတာဖောက်ပြန်လာတယ်ရှိသဘောကဆန်းလာတဲ့သဘောလေး။နောက်သဘောလည်းလာကျင်လာကြိုက်လာတဲ့သဘောလေး။သဘောနဲ့သဘောနဲ့ဝေဒနာဖြစ်တဲ့ပြဝေဒနာကြီးကိုမရှိနိုင်။သဘောကိုရှိ။ဘယ်လိုလဲသဘောကတတိမထသဘောကိုတတိမထကသဘောနဲ့ရှိ။သဘောနဲ့လည်းရမှာ။အဲ့တော့ပရမထသဘောကိုအဲ့တော့ဝေဒနာဆိုတာဟာလံတရားစေတသိက်ကသူပရမထပဲ။သူ့ပါရှိတယ်။သဘောလေးလိုက်သဘောပဲရှိတယ်။သဘောနဲ့သာရှိတာပရမထ။သိတာရှိတာ။နေနေနာတဲ့သဘောကနေဒီကအလတ်ဆန်းလာတဲ့သဘောပြောလို့အလတ်ဆန်းလာတော့နေနေနာတဲ့သဘောนี่ဘယ်လိုလဲမခိုင်မနေပြက်အဲ့ဒီကအကျဉ်းကနှဲ့ကြလို့ပတ်ချင်အောင်နှုတ်ချင်အောင်မဟုတ်ရင်တော့ဖြစ်မခိုင်အောင်ဖြစ်လာတော့ဆန်းလာတဲ့သဘောလေးလည်းဖောက်ပြန်သွားပြီနေနေနာတဲ့သဘောလေးလည်းပြည့်သွားပြီအလတ်ဆန်းလာတဲ့သဘောလေးလည်းဖောက်ပြန်သွားပြီအော်မနေဖြစ်ပြဆိုတာဒါပါလားမှတ်တော့အဲ့တော့အပေမပြောအောင်ဟောနေတဲ့တရားပဲဒါကိုယ့်ကိုယ်ကိုယ်ကိုတလားရင်ဒီအလုပ်ကိုလုပ်ပါအဲ့လိုလုပ်တဲ့ပုဂ္ဂိုလ်ဘယ်တော့ကြီးကျယ်များလဲဆိုတော့နောက်ပိုင်းဆက်ဟောပါအခုဒီနေ့ဒီမှာနာရာတင်တာတိုက်တာဆက်တာဘာမှမဖြစ်တော့ဘူးအပေရိုးတဲ့လောက်ဆိုရင်ဒီတဲ့ကိုဝေရိုးနဲ့ဆိုင်ဒီဥစ္စာလေးကဘာမှမစားတော့ဘူးလေတော့မဖြစ်တော့ဘူးဒီဒီနေ့ဒီတဲ့ကပြင်လဲပြင်လို့ရပါဘူးဒီတော့ကျန်ရတဲ့နာလာတဲ့ဟောကြည့်နာလာတော့လေလေနာလာပြည့်ပြည့်လာဆန်းလာပြည့်ပြည့်ဆန်းလာတဲ့ဟောကြီးကြောက်သွားတယ်အော်သူတင်ကိုသဘောတည်းသူလည်းပြောင်းလဲဖောက်ကြံဖောက်ကြံသွားတာဟာဖြစ်ပြီးပြည့်တဲ့သဘောပဲ။အော်ဒုက္ခသစ္စာဆိုတာလာရတင်တာတိုက်တာခဲ့တာမဟုတ်ဘူး။သဘောဖောက်ကြံလာလို့ဒီကဒုက္ခသစ္စာလို့မှတ်ထားအောင်။သ
အဲ့တော့ငါသာဒီဒုက္ခဒုက္ခအဲ့ဒါပါရဒဒုက္ခလူတွေဖြစ်တဲ့တိရစ္ဆာန်နဲ့သိအဲ့လိုဒုက္ခနဲ့တော့မရဘူးဒုက္ခဖြစ်တာပဲရတယ်ဒုက္ခကိစ္စဆိုက်တာသူ့စာဆိုက်တဲ့ဒုက္ခပဲရတော့အဲ့တော့သံဃာတဘောလေးကငါလည်းသံဃာတဘောလေးကြောင်းသွားပြီးဥပ္ပိနာမလက္ခဏာပြအဲ့ဒါဒုက္ခကိစ္စပဲယေရနာကအလားသာလို့ယေရနာတဘောလေးဖောက်ပြန်သွားပြီယေရနာတဘောလေးဖောက်ပြန်သွားတာအဲ့ဒါဒုက္ခကိစ္စပဲဖြစ်ချက်လို့ရှိတော့ပမာတော့အကျိုးတိုင်းကတော့အလားသာလို့တဘောလေးဖောက်ပြန်သွားပြီးဖြစ်ခဲ့တယ်ဆိုင်ရောက်ဆုံးမတမ်းနိုင်လို့ရှိတဲ့တောင်းတဲ့အခါမှာဩရှိတဲ့နာကနာရှိတာကရုပ်မာဒီနာကနာမာရာကရုပ်မာဒီဟုတ်ကဲ့တောင်းတဲ့အခါမှာရုပ်နဲ့နပါရုပ်နဲ့ရုပ်နဲ့နပါဒီလှုပ်ရှားတဲ့တောင်းလိုက်ရတဲ့ရုပ်နဲ့ရုပ်နဲ့နပါလဲဒီနေရာမှာပေါ်ပြီးတွေ့ရတယ်ရှိပြီးပြတဲ့တော့ရှိပြီးလို့ရှိပြီးတော့ထည့်ပါရလို့ပါလေအရင်ခန္ဓာများပြီးတဏှာနဲ့တော့မလှည့်ဘူးဉာဏ်နဲ့လည်းပါဉာဏ်နဲ့ပြင်းပါခဏခဏလည်းမပြင်းပါနဲ့သမာဓိပြတ်မလို့ပြောရတယ်ဒါမျိုးရှိတော့ဥပါပြောဝေဒနာလေးတစ်ခုပြောတယ်သံဃာတော်ဘောလေးကလာလိုက်သံဃာတော်ဘောလေးပြည့်ပြီးနေနေတာတဘောအလသံဃာတော်ဘောပြောင်းပြီးအလသံဃာတော်ဘောလေးပြည့်ပြီးတဘောလိုက်အကျန်းဆန်းနဲ့အလသံဃာတော်ဘောပြောင်းသွားပြီးထောက်ပြန်သွားပြီးဖြည့်ပြီးပြည့်သွားပြီးဖြည့်ပြည့်ဖြစ်တယ်အဲလိုရှိတော့ဘာဖြစ်လဲဒုက္ခလားဒါကျင့်ပြီးတော့ကြွားနေတာပေါ့ကျင့်ပြီးတော့ကြွားနေတာအထုပ်ကြီးကျင့်တဲ့အခါမှာပြည့်သွားလို့မှတ်တာသူတို့ကတော့ငါကြွားတာပဲခါလေကျင့်လို့တော့ငါလည်းမဟုတ်ဘူးပါကိုယ်ကလည်းမဟုတ်ကိုယ်လည်းမဟုတ်သတ္တဝါလည်းမဟုတ်ယောက်ျားလည်းမင်းလည်းမဟုတ်ဝိညာဉ်သာလည်းဟုတ်တယ်ဟုတ်တယ်ဝိညာဉ်ကရှိကြတော့လေဝိညာဉ်ဆိုတာအပေါ်လာရှိအញ្ញလို့ပြီးတော့ပုံပြန်လာပဲရှိတော့ဖြစ်ပြည့်နေတယ်။ဩဒုက္ခကိစ္စတွေပဲဒုက္ခမင်းရဲ့ဥဒိသမန္တဥဒိသတိဒုက္ခနိဒုသမန္တနိဒုသတိဖြစ်တာလည်းဒုက္ခပြည့်တာလည်းဒုက္ခဖြစ်ပြတာဒုက္ခဒုက္ခကိစ္စပါလားဒီလိုလိုက်ရပါဒုက္ခမင်းရဲ့ဥဒိသမန္တဥဒိသတိဖြစ်တာလည်းပါလေဒုက္ခဒုက္ခမင်းရဲ့နိဒုသမန္တနိဒုသတိဖြစ်သွားတာလည်းပါလေဒုက္ခသာတဲ့ဖြစ်တဲ့ဒုက္ခပြည့်သွားတဲ့ဒုက္ခဒီကုလုံးမှာဒုက္ခဝင်နေလို့ဖြစ်သေးတဲ့တည်းရှိတယ်ဒုက္ခကိစ္စကြမ်းနေတာဒုက္ခကိစ္စဒါလည်းဆက်ဖြစ်တဲ့ခန္ဓာကြီးဘယ်ကောင်းဆက်ကြည့်မှမကောင်းလို့ရှိတာပေါ့ပြန်လာတယ်ဟုတ်နေရဒါကြည့်ရင်ဒီလိုမြင်ရတဲ့ခါကျဒုက္ခကိစ္စကိုမြင်လာပြီမြင်ရတဲ့ခါကျတော့ငါကိုယ်မဟုတ်ငါဟာမဟုတ်ပုဂ္ဂိုလ်မဟုတ်တတ္တဝါမဟုတ်ဘူးသိစရာကြည့်လို့မှကွာလို့ဒါသူတော့ကွာလာဒါကြည့်လို့ကွာလာပဲသိစရာလို့ပြီးတော့ပုဂ္ဂိုလ်တတ္တဝါယောက်ျားမဟုတ်ဘူးဘုရားနာပါဆိုတာအခေါ်ပဲသင်္ခါရရုပ်ပြီးတော့ဖြစ်လက်တဲ့လို့ရှိတယ်ဒါလို့အတိမှန်သွားတော့ဘာဖြစ်လဲအနိစ္စကဘုဒ္ဓဝင်ဒုက္ခယူပါအနိစ္စမှုပတ္တိသက္ကသမာဓိတို့ဖြစ်တဲ့အတိုင်းသမာဓိတို့ဖြစ်လာတယ်နော်အနိစ္စကိုမြင်တဲ့ပုဂ္ဂိုလ်ဟာအမှန်နဲ့တည်းဆိုရဲအမှန်နဲ့အမှားဆိုအမှားကြီးတဲ့သက္ကရာတို့ကမိစ္ဆာတိတွေရှိတော့သမာဓိဖြစ်မှတ်တာဖြစ်တဲ့နေနေနေမှာမြတ်စွာဘုရားဝင်သွားတယ်ဒီနေရာမှာသမာဓိတွေသမာသင်္ကပ္ပသမာဝါယမသမာဓိသမာသမာဓိမြင့်ကျင်၅ပါးနဲ့ဖြစ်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 မြင်နိုင်တယ်အဲ့ဒီမြင့်ကျင်၅ပါးသမာဓိတွေပဲမှတ်ထားသမာဓိတွေဝင်ဝင်ဖြစ်ဖြစ်ကိုလည်းမြင်ပါရောမိစ္ဆာဒိဋ္ဌိတို့သက်ကာယဒိဋ္ဌိတို့အတ္တဒိဋ္ဌိတို့အကုန်ဖြစ်ပါဒိဋ္ဌိတို့ဒိဋ္ဌိတို့ကဖြစ်နေတာပဲဖြစ်နေတာဆိုတာဘုရားကသက်တာပဲသူမပေါ်ဘူးထုတ်သွားတယ်သမုဒ္ဒယသက်တာသိနေသွားတယ်သိတာသမုဒ္ဒယသက်တာပဲဒီကဝေဒနာတွေဖြစ်တဲ့ကိစ္စကဒုက္ခသက်တာပဲမြင်လို့မြင်တာမြင်တာသက်တာပဲအဲ့တော့ဒုက္ခကိစ္စနဲ့မေတ္တာကိစ္စကိုက်တော့ဟောငါကငါလို့ထင်ရတဲ့ဒိဋ္ဌိတွေကိုယ့်ရဲ့ခြေနဲ့တရားတွေဒိဋ္ဌိတနာတွေမပေါ်ဘဲလို့ထုတ်ပြီးတည်တည်ရတဲ့မုတ်ရကိစ္စလို့ဆိုတော့ဒါကြရဏသိဘူးလို့မှတ်တာအဲဒီလောက်နဲ့မရသေးဘူးဗျာဒါကျွတ်ပြီးတော့ကြွားတာပယ်ပြီးတော့မှကျွတ်ရအောင်လုပ်အောင်ပါအဲ့တော့ကျွတ်ကျွတ်ကျွတ်ပယ်ကျွတ်သမုဒ္ဒေအားဖြင့်ပယ်နေအောင်ကျွတ်ရကျွတ်တာအခုတော့ကျွတ်တဲ့ဒုက္ခဒါကကြရဏဥပမာအားဖြင့်ဘယ်လိုလဲဆိုရင်ကြောက်များကျွတ်မနေတော့လုံလားမှာလာကတော့လူကကြောက်ရင်းနေမှာလဲဆိုပြောနေပုတ်ပြီးတော့ဥွက်နေကြရလုံမာတို့ကလုံမာရောက်ဆောင်နေတာမဟုတ်ဘူးသူကြောက်ဆိုပြည့်လဲနေလိုက်ပါရောခါလဲကိုယ်ရေးတိုင်းကဆွတ်ပြီးပြည့်လိုက်တော့စာဆန်းလို့သူတကယ်ရင်းလာတာမဟုတ်ပါဘူးသူကရိုင်းတော့အရင်ကရင်းရင်းတော့ဆောင်နေတာကြောင်းကလုံမာကျင်းအောင်ဆောင်တာတကယ်တော့အမိုက်တယ်သူပြောနေတော့လိုက်တာရှိတယ်မရေရင်တော့လုံနာကပ်ပြီးတော့လုံမာတို့လုံမာတို့ရောက်ရောက်ပဲပြည့်လဲနေမှာရောစားကြည့်တဲ့တနာနဲ့ငါစားမှာပဲဆိုတဲ့ဒိဋ္ဌိနဲ့အားထားလိုက်အဲ့တော့တစ်ခေတ်လာမကတ်တော့အဲ့ဒီလိုရပြီအခုရက်ဒီလိုပဲညာထုတ်တယ်ထုတ်နေတော့ဟောဟုတ်လားပဲငါတို့ကငါ့ဥစ္စာမဟုတ်ဆိုတော့ဒုက္ခသိတဲ့အောင်ရောင်နေပေါ့ဗျာကြောင်ရုံပဲလိမ္မာလိုအောင်ရောင်ပဲတော်တော်လေးကိုဖြစ်လာတာလားလားဟာလားသမီးကငါပါခြင်းနဲ့ဟာနဲ့လာပြီဖြေလုံးလည်းမလုပ်ဘူးရောဒုက္ခတွေဝင်လာရောကြောင်ရုံပဲဒုက္ခပြုတ်တာကအကျိုးရင်းနဲ့ပြုတ်တာဒုက္ခပြုတ်တာဘယ်တော့လဲကြောင်ရုံပဲလိမ္မာလိုအောင်ရောင်ပဲတစ်ခေတ်တော့အာရုံနဲ့တိုက်လိုက်တော့ငါပါခြင်းနဲ့ဘယ်လိုပုဂ္ဂိုလ်မှကလေးကစလာတော့အဋ္ဌိကမပြုတ်ပါဘူး။မပြုတ်တော့ပြန်လာတယ်။အပယ်လို့ကလောက်သွားအောင်ကို့ကို့ရင်းနဲ့ကို့မှန်နဲ့ကို့ရှိငါးခင်းအပယ်မသွားဘူးဆိုပြီးတော့ကျိုးပုံတရားလေးကိုပြန်ဆက်ကြည့်လိုက်။ဆက်ဆက်ကြည့်ရမယ်အဆုံးရအောင်။
သာမန်ကတော့ဝေဒနာပေါ်ပေါ်စိတ်ပေါ်ပေါ်ရုပ်ပေါ်ပေါ်ကအခုပြောတဲ့အတိုင်းဘာပဲပေါ်ပေါ်ပေါ်ပြီးပြတဲ့အတိုင်းစိတ်စိတ်ရှုရှုရတာစိတ်ကြီးစိတ်ကိုနင်လာတာလေဩခန္ဓာနာပါဘယ်ခန္ဓာရှိပေါ်ပြီးပြစိတ်ကြီးပြနေတဲ့ဒုက္ခသစ္စာတွေပါလားဘယ်မှလဲဒုက္ခသစ္စာဘယ်မှလဲကောင်းလဲဘယ်မှလဲလုံခြုံကြရကြည်ရမရှိတော့ပါဘူးဆိုတာသိတော့မလုံးရှင်းဒီခန္ဓာကြီးမလုံးရှင်းနောက်ခန္ဓာလည်းမလို့ရှင်မရခင်ကလည်းတော့လူကြီးရခြင်းနဲ့တနာရောငါရရခြင်းနဲ့ငါလူကြီးရဆိုတဲ့ဒိဋ္ဌိရောဒုက္ခတနာတဲ့အခါမပေါ်ပဲဆုံး။နောက်ဆုံးဒီစိတ်ကကျလာဒုက္ခသစ္စာအဖြစ်ပါပဲ။ဝိညာဉ်နဲ့သုံးရတယ်ဆက်လို့ပါရောလေ။ခန္ဓာထဲမှာကိုယ်တရားဆိုင်တဲ့ခန္ဓာကိုယ်မှာရှိရမရှိဘူးဘာမှမကြံတော့ဘူး။ဖြစ်တဲ့ဉာဏ်ဉာဏ်မှာစက်ကလေးချုပ်ဆုံးတော့။ဘာမှရှိရမရှိတော့ချုပ်ဆုံးတော့တော့ဖြစ်တဲ့ဒုက္ခသစ္စာတွေချုပ်ဆုံးပြီတော့ဒီလိုတဲ့ခါကြတော့မှသုံးလစစ်ပန်းနဲ့ပြည့်စုံတဲ့မိန့်လံပေါ်တော့အရိယာကိုဖြစ်အပ်သောဖြစ်တဲ့အပ်သောသမဝါစာသမကမ္မနာသမအာဇီဝစသီလမထေသုံးပါခန္ဓာကိုယ်တို့သာနာမှာတစ်ခါလေပေါ်လာအဲ့ဒါကြတော့မှသုခပါယိတဝိပမုံတော့အပယ်လေးပါလို့တဲ့ဘယ်လိုမှအပယ်မလားတော့ဘူးကိန်းဒီအပယ်လွတ်သွားအဲ့ဒါကုမှန်နဲ့ကုကြည့်ဖြစ်တဲ့ဆုံးပြီးဆုံးအောင်လို့ဆုံးလို့တော့ငါတော့တပါကွာဘုလိကိတပြောလိုက်ပင်ညာပယ်မလားဘူးဆုံးတော့လေလို့မာရေးလိုက်ရကြဒီလိုတဲ့နေရာကမုန်းလာအောင်မရှိချင်အောင်သိစုတော့ဖြစ်တဲ့ဒီလိုဆိုစုံစုံသွားပြီဆိုတာသိလိုက်ရင်ဖြစ်တဲ့စုံစုံလာတာလည်းပါသိနေရတာကမင်းအဲ့ဒီမင်းညာနဲ့အဲ့လားစစ်ပါပြည့်စုံတဲ့မင်းညာနဲ့ဖြစ်တဲ့အဆုံးလေးပါကိုမြင်ရတဲ့ပုဂ္ဂိုလ်မှအသာလေးသောတာပန်ဒီတော့ကြောင့်ဒုက္ခထောက်ဆက်ရပါအကုန်ထုတ်တဲ့အတွက်အိလာထုတ်သွားတယ်ဒုက္ခကိုတော်တော်နိဗ္ဗာန်ကဒုက္ခထုတ်တဲ့ပထမနိဗ္ဗာန်ရပြီပထမမင်းညာကသောတာပန်ဒီရဲ့ဆိုတာမှတ်ကြပြီတော့အဲ့ဒီသောတာပန်ကိုငါသိရပေမလားဘုရားဒီမှန်နဲ့ကြောက်လို့ဒီကိုလို့ကတာဝန်ခံလို့မှတ်တာဖြစ်တယ်မဆုံးမလို့ဆုံးအောင်ကြည့်ရတယ်ရောဒါအဲ့ဒီဆုံးရခြင်းရင်သောတာပန်ဖြစ်တော့ဗာရှိလို့ရတယ်ဟိုအစိတ်တုံးကမိုက်တဲ့ဝိရဲ့ဝိရဲ့ပြည့်ရဲ့ပြည့်ရဲ့ခိုးရဲ့ခိုးရဲ့ကံလည်းအတုတ်တော့အကျိုးတော့အပင်မရောက်တော့ခုဖြစ်ဆုံးပါမှလည်းမရှိမနေမလို့မိုက်ပြီးထွက်လာတယ်အဲအဲ့ဒီကလည်းဒီလူသက်ထားတဲ့ကံလို့ရှိတော့လည်းမကြောက်ဘူးဒီလူကလုံးတဲ့ဘုရားဆုံးနေအပင်မလားဘူးညအမှန်ကမှအပယ်လားဒုက္ခအကုန်လုံးဆက်လိုက်တဲ့အတွက်ကာမဘဝနဲ့သောတာဇာတိအပယ်ဇာတိနဲ့သောတာအပယ်နိဗ္ဗာန်ရောက်တဲ့နိဗ္ဗာန်ရတယ်။ဒါကြောင့်ကျေးဇူးတရားကောင်းတယ်ဒါကရှင်ဘုရားနဲ့ပတ်သက်တိကလာကိုယ့်လောကတာဝန်ခံတာသိရအောင်လို့ရနေတော့ရှင်ဝေဒနာဘယ်ဝေဒနာဘဝဖြစ်ဖြစ်သူ့အားဆိုတိုက်တွန်းလိုက်ပါလေ။ခန္ဓာနာဘဘယ်ခန္ဓာဘောဘောပေါ်တဲ့ခန္ဓာကိုတော်ပြီးဖြစ်တဲ့အတွက်ဖြစ်ပြီးတဲ့သောကြောင့်ဖြစ်တဲ့ဖြစ်တဲ့ကဒုက္ခဒေသဒုက္ခဒေသလို့ပြီးတဲ့ဉာဏ်ကမေတ္တာဒေသဒီကတော့ပြိတ္တိကသစ္စာဖြစ်ပြီးဒီကလာမှာလာတဲ့ဒီအချိန်မှာသူ့ရဲ့စိတ်ဆုံးရဲ့သူ့ရဲ့တော့ကြောင့်ဖြစ်တဲ့ဒုက္ခဆုံးဆုံးသွားတာကနိဗ္ဗာန်သူ့ရဲ့လည်းလာတာအင်္ဂါစိတ်ပိုင်းရဲ့စိတ်ဆုံးတဲ့မေညာသောတာပန်ဖြစ်ပြီးဒီကလာမှာလာလဲပထမနိဗ္ဗာန်ကိုအာရုံကြည့်ရင်တော့သူတော်ကောင်းများဖြစ်နေကြပါစေ။ရောသူသူတည်းရဲ့ဆရာရှိချမ်းမြေသာရဖြစ်နေကြပါစေလို့ရုဒ္ဓဘုရားဆုတောင်းလိုက်ရပါတယ်။ဒါရီတနာယူကြည့်တဲ့အတွက်ဒီတစ်ခါရင်မှာဇမန်လူဇမတ်ပရိပါအဖြစ်များဖြစ်သစ္စာဘုရားအားတရားနဲ့ပူဇော်ရတယ်ဘုရားတရားကြည့်လို့အဖြစ်ပါကလို့ဆိုတဲ့ဘုံမှာရှိကြတော့လူ့ဘက်မှာသတ္တဝါအများသာဓုခေါ်လိုက်အောင်အခင်းအဝေသာဓုခေါ်ပြီးဒီကာလမှာလာလေတရားပြုကြပါစို့Yeah.